Venga, va. Venga, va. A Google ya no vale. Dini, fifo y la te llené. Yang umaro ra nyasa tenai kue chini babi, no? Alo meng lawa. Aku wepian yau bare. Alo meng lawa. Kini yaro ra tu jare ni tenai babi. Cono do di lanang. UK negara London New York di Trafalgar Square sural UK negara London New York New lekau mah. Jadi Trafalgar Square jenuh senap jalan ni ya zero mai mah. Jadi ani bila UK negara itu sendari lo biro tamai nama itu mai lo deh ni ya mas senap jalan apa. Jadi senap jalan ya senap jalan sural deh jenuh tu bora foto deh ni ya mah. UK negara macam ni deh. Puisi titi kata tu tipi. Atel lo to Lutau kuzile lawari, awal lutau kuzile di negara kita parlimen, kerian, apa ya, aku tahu, no, tu masuk apa, awal lutau mati aja, tu apa yang apa awari, tu ya kuzile letak awari, biar atel lutau ka lot dia awal, dah tahu dah sasa agung negara dia tiada lupa awari, tu le lawari, biar, no, di bawah kampai UK aku. Biro memang ni kan, ini apa tu biro di usang di sambil pilih deh. Ni jasa yang orang jadi bawa, kalau UK ni kan dari bawa. Biro kula tu muka saya kuzile di memang ni di kuzile lu ke bule kula tu muka cangka kau tiga deh di kuzile ko. Mian jite ya bi mikon sekarang biro jadi bari. Terma di karena aku jenuh UK ni kan saya anuji kuzile. Saya umah awak ni, tawar tak kuku rasa sekarang biar biar cima, cuki nengah masih deh, British nengah dari ka, cuma jigo, wenyau biasu jawab ni, ikut aku zuleri kurai, tayar apa, biro, di, unjau macam Mr. Rishi Sunaku, aku lalu magama, biar isu biar isu tu dia lalu kebude, tu hal eh biasu biro tangsu biro agak bani. Kalau adik kena mah, lama macam ni apa tu? Itu dia jauh lah balik. Jono anu je, ye kongsong tu dia apa sih? Jono ye pamuka jauh ji, alung ye siaji. Tak tu ye pamuka jauh ba, biro siang ji, siang dah dah zowi so, macam ni apa jauh sih lah apa? Biro, jono siwa yang wongji, toke mama miu anu cie, lete ya bisa kapi awari. Tini kana ga, alam tamnya yang sesai ni, pisang dora. Cuci naga kebasin ni boma. Juki nengen ga, mama nengen ne pada biro, usang biro, kula tu mereka malu pindah. Tapi aku kula tu mereka malu ke buaya si aji ga, English nengen dah aji ga. ตองตองเจ้าตองสู้ตาบารียุคนี้เนี่ยประมาทเจเนี่ยจำเป็นกังซองผู้ไม่เอาแรงกูไอซีซีกูเลยพยายามไปบุกยุคนี้อุตส่าห์ไปเลยไปบุกตุลยาจะเชิดตองสู้ตาบารีกูเลยทำไมก้าเสียงเนี่ยพอมาที่กูเลยทำไมก้าเสียงยุคนี้ตามมาจีจงก้าเนาะดีออกมาชีเดียุคนี้ตามมาจงก้ากูเลยทำไมก้ากูจะเลยจงก้าอันนู้จีตามมาจีพี่ Ucok motong ko sesambu, tadi ada cerita tu tahu sahre, di pilihan apa piduri di luda yang sana re aku ni di cije luan ni dago, UK nengah usang bido, eri luan ni de aku ni mah, aku mianzon yang cuit tahu, UK wujud jauh ni, UK nengah jaya wujud masa suna ko terai tahu su bido sahre, tu ni lekang UK auto di. Negara-negara parlimen saya, juga negara saya, ukur tadi
အောက်လွတ်တော်အမတ်ကလည်းဒီမြန်မာနိုင်ငံမှာအခုလိုကိစ္စကို UK အစိုးရကရည်တည်ပေးတာနဲ့ပတ်သက်ပြီးကျေးဇူးတင်ကြောင်းပြီးတော့ဒီ UK အစိုးရကဒီ C ပေါ့နော်လေရင်စီဖြတ်တောက်ရေးကမ်ပိန်ဒီ session လောက်တာကိုကြိုးဆိုကြောင်းဒါတဲ့အမတ်ကပို့ပြီးတော့ session တွေလုပ်ဖို့လိုအပ်ကြောင်းပြောဆိုသွားပါတယ်ဒီထဲမှာပါ UK ဆိုင်ရာ campaign manager တယောက်ကတက်ပြောသွားတာကဒီအာနာသိပြီးတဲ့နောက်ပိုင်းမှာတရုတ်နဲ့ရုရှားကနေပြီးတော့စစ်ကောင်စီဘက်ကနေလေးပြန်132စီဝယ်ထားတယ်။အဲ့ဒီတော့ကြောင့်ဒီလေးပြန်နေလေးပြန်စီတွေကိုတကဘာလုံးအတိုင်းအတာနဲ့ဖြတ်တောက်ပေးဖို့တောင်းဆိုသွားတယ်။အဲ့တော့နောက်ထပ်ထူကြတဲ့ဧည့်သည်တစ်ပါးဒီနေ့လာပါတယ်။အားလုံးထူကြတဲ့ဧည့်သည်တစ်ပါးပါ။ရိုဟင်ဂျာဥက္ကဋ္ဌကိုထွန်းခင်တက်ရောက်ပြီးဆရာပြောပါတယ်။ဥရောပဆိုင်ရာ UK ဆိုင်ရာ Brock လို့ခေါ်တဲ့ဒီ Ranger အသင်းရဲ့ President ဥက္ကဋ္ဌကြီးကိုထွန်းခင်အဲ့ဒီကိုထွန်းခင်ကအာဂျင်တီးနားနိုင်ငံမှာဒီအကြမ်းဖက်စစ်ကောင်စီကိုဒီအာဂျင်တီးနားနိုင်ငံတရားရုံးမှာတရားစွဲတင်ထားသောကိုထွန်းခင်ကိုတိုင်ဒီနေ့အခမ်းအနားမှာတက်ရောက်ပြီးပြောဆိုပြီးသွားပါတယ်ပြောချင်တာကကျွန်တော်တို့ဒီ we are unity ဖြစ်တယ် we are in one ဖြစ်တယ်ဆိုတာအပြောနဲ့မဟုတ်ပဲဒီနေ့အခမ်းအနားမှာသက်ဆိုင်ရာခေါင်းဆောင်တွေသက်ဆိုင်ရာနိုင်ငံရေးပါတီရာလူတွေသက်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်တွေသက်ဆိုင်ရာ campaign ဖွဲ့မှာပါတယ် UK နိုင်ငံဆိုင်ရာ woman right အဖွဲ့ကလည်းကိုယ်စားလှယ်တယောက်တယောက်ပြီးစကားပြောပါတယ်အဲ့တော့သူကတော့ဒါဒီသူတို့ဖွဲ့ဆိုရင်ဒါအမျိုးသမီးတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံပါလက်စတိုင်းနိုင်ငံဒီမှာတက်ရောက်ပြီးတော့သူတို့လှုပ်ဆောင်ပေးနေတာကိုသူပြောဆိုသွားတယ်အဲ့တော့အခုလက်ရှိဒီ Hamas တွေနဲ့ဒီ Israel တွေရဲ့ဒီ Palestine ကလေးငယ်မိန်းကလေးများကိုမတရားလုပ်နေတယ်ဆိုတဲ့ကိစ္စအဲ့တော့ Israel အစိုးရကဒီလိုအာဏာဒီမတရားလုပ်နေတဲ့ရာဇဝတ်သားတွေစစ်ကောင်စီနဲ့အတူတကပူးပေါင်းဆောင်ရွက်တဲ့ကိစ္စကိုလည်းသူ mention လုပ်ပြီးတော့ပြောဆိုသွားပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့လုပ်တဲ့အခမ်းအနားဟာအလွန်အမတန်ပြည့်စုံပါတယ်နိုင်ငံတကာစင်မြင့်ပေါ်မှာUK နိုင်ငံရဲ့ဥဆောင်မှုနဲ့ UK နိုင်ငံတိုင်းရင်းတမန်ရေးရာဥဆောင်မှုကို UK နိုင်ငံမှာရှိတဲ့လွှတ်တော်ကိုယ်စားလှယ်များ UK နိုင်ငံမှာရှိတဲ့တက်ကြွလှုပ်ရှားသူများဥဆောင်ပြီးလုပ်သွားတာပါတိုက်ဆိုင်နိုင်တာက UK နိုင်ငံမှာလည်းအထွေထွေတပိတ်ကြီးကျင်းပနေတယ်ဒီနေ့ကျွန်တော်တို့ကျင်းပတဲ့ဒီ Travel Square မှာအထွေထွေ UK နိုင်ငံဆိုင်ရာတပိတ်ကြီးမှောင်နေတာပါဆရာဆရာမတွေနတ်ဆရာတွေမြေထောင်ဝန်ထမ်းတွေအကြီးအကျယ်တပိတ်မှောင်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအခုကျွန်တော်တို့ဒီ Travel Square ကနေပြီးတော့ကျွန်တော်တို့မြန်မာတိုင်ယုံစီကိုခြိတက်မဲ့ကြီးစင်တော့ဖျက်လိုက်ရပါတယ်။တပိတ်တွေတိုက်နေလို့ပါ။တတိုက်ဆက်ဆိုင်ဒီနေ့လန်ဒန်မြို့မှာကိုအထွေထွေတပိတ်ကြီးကျင်းပနေတာပါ။ UK နိုင်ငံသားတွေလည်းတပိတ်ဆင်ဝဲနေတာပါ။အဓိကကတော့ဆရာဆရာမတွေအကြီးကြီးဆန္ဒပြနေတာ။နိုင်ငံလုံးဆန္ဒပြနေတာ။အဲ့တော့အဲ့ဒီမှာလုံးဝ surprise ပေါ့နော်။ကျွန်တော်လည်းမသိပါဘူး။ဘယ်သူမှလည်းမသိပါဘူး။အထူးဧည့်သည်တော်တယောက်တက်ရောက်နေဆိုပြီးကြေညာလိုက်မှဆရာဇော်ဝေစုမှန်သိတာသိတာပါအဲ့တော့ဆရာကြီးဆရာဒေါက်တာဇော်ဝေစုကျွန်တော်တို့ရဲ့ကျမ်းမာရေးနဲ့ပညာရေးဝန်ကြီးကိုတိုင်အခမ်းအနားကိုတက်ရောက်ပြီးပြောကြားပေးသွားတာပါအခမ်းအနားပြီးတဲ့အချိန်မှာလေဆရာကြီးဇော်ဝေစုကိုတပုံရိုက်ကြတယ်မိတ်ဆက်နှုတ်ဆက်ကြတာလူတွေပတ်ပတ်လည်ဝိုင်းနေတာပါဟုတ်ပါတယ်ကျွန်တော်တို့လုံခြုံရေးတော်စိုးရင်ရပါတယ်ထို့တော်လေဆရာကြီးပြောတဲ့စကားတစ်ခုကိုကျွန်တော်ကဘာမှမှတ်မိပါတယ်သူကတော့ဒီပြည်သူတွေကြားထဲမှာသွားလာတာကိုပြည်သူတွေကိုယုံတယ်ဆိုပြီးတခါပြောဦးပါတယ်တခေါက်ပါပေါ့နော်ကျွန်တော်တို့ဒီ UK နိုင်ငံမှာဆရာကြီးဇော်ဝေစုအစိုးရဧည့်သည်တော်အနေနဲ့လာပြီးတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေနဲ့တွေ့ခဲ့ပါတယ်အဲ့ဒီတွေ့တဲ့အခမ်းအနားအပြီးမှာဆရာကြီးဇော်ဝေစုဟာဒီပြည်သူတွေနဲ့စကားပြောပြီးမိကွန်းတွေဖြည့်ပြီးတဲ့အချိန်မှာချက်ချင်းပြန်လဲပြခေါ်ပါတယ်လုံခြုံရေးရပါဒီလိုအစီအကြံပြောတဲ့စကားတစ်ခုကိုကျွန်တော်ဖတ်ပြပါတယ်။ကျွန်တော်ကပြည်သူတွေကြားတဲ့ကိုလာဖို့မလေးပါဘူး။ပြည်သူတွေနဲ့အမြဲတမ်းထိတွေ့နေတာပါ။ဒီနေ့အဲ့ဒီကိစ္စရပ်ကိုဆရာကြီးကလက်တွေ့အကောင့်ထဲပေါ်သွားတာပါ။ပြည်သူချစ်တဲ့ကောင်းဆောင်လေး။ပြည်သူတွေဝိုင်းနေတာပဲ။နှမရဲလုံခြုံရေးစီပေါ့နိုင်ပါတယ်။အချိန်မီဒါပေမဲ့ပြည်သူကိုယုံကြည်တယ်ဒါပေမဲ့ဆရာကြီးနားမှာလေအမှားကန်လုံခြုံရေးတွေဝိုင်းနေပါတယ်ကျွန်တော်တို့တွေပေါ့နော်အားလုံးဝိုင်းကြည့်ပေးနေတာပါအ
ပြည်သူတွေကတ်လို့မရအောင်ပေါ့နော်တိုးတော်လေပြည်သူချစ်တော်ကောင်းဆောင်ကပြည်သူကြားထဲမှာလာပြီးပြီပြည်သူစကားကိုအများကြီးပြောသွားပါတယ်အရေးကြီးတဲ့ message တွေကိုလည်းအပြည့်ပြောသွားပါတယ်ဆရာကြီးတေချာစကားတခုပြောသွားပါတယ်ကျွန်တော်ကပြန်လဲမျှဝေပြပါပါအဲ့ဒီတော့ကဆရာကြီးပြောတာကိုလည်းကျွန်တော် like လွှင့်ထားပါတယ်ကျွန်တော် like ထဲမှာလည်းပါပါပါဒါပေမဲ့ like လွှင့်တဲ့အချိန်မှာကျွန်တော်ကဒီ like လွှင့်ဖို့တည်တဲ့နေရာယူထားတာမဟုတ်တဲ့အတွက်angle ကရှိရှိလင်းလင်းမမြင်ရပါဘူးအဲ့ဒီတွေ့လဲတောင်းပါပါလေ။နောက်ကင်မရာကလည်းလှုပ်နေပါတယ်ဘာလို့လူရမ်းများတဲ့အတွက်ဒါလူကြားတဲ့နေရာကြီးပဲကျွန်တော်က live လွှင့်ရတာပါ။ပြီးတော့ live လွှင့်တာလဲလူတိုင်း live လွှင့်နေတာဖြစ်တဲ့အတွက်ကျွန်တော်ပြောတဲ့အတိုင်းပြည်သူအခွင့်အရေးလေးကျွန်တော်တို့က VIP စနစ်မရှိဘူးလေ။နော်။ဒါစစ်ကောင်စီလုပ်နေတဲ့အာဏာရှင်တွေလုပ်နေတဲ့အခမ်းအနားမဟုတ်ဘူး။ပြည်သူတိုင်းပြည်သူတိုင်းဒီအညီမျှအခွင့်အရေးရှိတာဖြစ်တဲ့အတွက်သူလဲရိုက်ကိုလဲရိုက်တာဖြစ်တဲ့အတွက်ဒီရတရားရိုက်တဲ့အခါမှာဒီအတက်နိုင်ဆုံးဒီနေရာယူပြီးရိုက်ရတာဖြစ်တဲ့အတွက်ဒီတချို့ဟာတွေကဒီကင်မရာကလက်ကလှုပ်နေတာတွေရှိမယ်ဒါပေမဲ့အရေးပေါ်ထုတ်ပြီးကင်မရာကိုရိုက်ရတာဖြစ်တဲ့အတွက်ပါအဲ့တော့ဒီတွေ့လေအားလုံးကိုတောင်းပန်ပါတယ်အမဆရာကြီးပြောရတဲ့စကားလေးကိုအားလုံးကိုကျွန်တော်ကထပ်ပြီးတော့ညှဝေပေးခြင်းပါတယ်ဒါကျွန်တော်လည်းမှတ်မိသလားပေါ့နော်ကျွန်တော်ကလည်းအနောက်လေးတန်းလောက်များရောက်နေတာအချိန်မှလူတွေဖြစ်ပါတယ်အဲ့တော့အဲ့ဒီအချိန်မှရှိပြီးတော့ကိုကဦးစားပေးဖဲပေးငါ live နဲ့လည်းပြောလို့မရပါဘူးဒါကျွန်တော်တို့ဒီအများပြည်သူအားလုံးဒီတန်းသူအခွင့်အရေးလူတိုင်းရှိတယ်ကျွန်တော်တို့သွားနေတဲ့စနစ်မှာ VIP မရှိဘူးလူကြီးဆိုတာမရှိဘူးအားလုံးအတူတူပဲတသားတည်းပဲရှိရမှာအဲ့တော့အမဆရာကြီးပြောရတဲ့စကားထဲမှာသူတိကျပြောပါတယ် force hope ပေးတာမဟုတ်ပါဘူးမျော်လင့်ချက်အမှားတွေပေးတာမဟုတ်ပါဘူးတရားသူပြောသွားပါလေတော်လိုင်းကြီးကဒီတစ်နှစ်ခွဲအတွင်းမှာအပြီးပြီးတော့မှာအလုံးစုံနှစ်နှစ်ပဲဒါဆရာကြီးစကားပါဒါကျွန်တော် echo ပြန်ပြောတာပေါ့နော်အဲ့တော့ဆရာကြီးကမေးပါတယ်သူတို့ဘက်မှာလူဘယ်လောက်ရှိတယ်လဲဆိုကျွန်တော်တို့က3ယောက်လို့3ဟောကြတယ်ဆရာကြီးကဘာမှပြောပါဘူးဒါဆိုရင်ကိုယ့်ဘက်မှာလူဘယ်လောက်ရှိပြီလို့ထင်လဲတဲ့ကျွန်တော်ကအစားအလုံးတသိန်းလို့ပြောတယ်ဆရာကြီးကမဟုတ်ပါဘူးတဲ့3သိန်းရှိပါတယ်ဒါဆရာကြီးစကားပါကျွန်တော်အကူပြောသူကလည်းဒါကာကွယ်ဝန်ကြီးဌာနထုတ်ပြန်တဲ့သတင်းစကားအရာပြောတယ်လို့ပြောပါတယ်အဲ့လူတွေအားလုံးကိုလက်နဲ့တက်ဆင်ဖို့အတွက်ကြိုးစားနေပါတယ်နောက်ထပ်တစ်ခုဆရာကြီးသတင်းစကားတစ်ခုပေးပါတယ်မမရဲသူတို့လေပြန်နေနဲ့ဘုံလိုက်ကျဲတာတော့ရှိတယ်တိုးတော်လေဥမာ CS စကန်ကိုသူတို့ဘုံကျဲတာပဲရှိတယ် CS စကန်နာကိုမြေပြင်ကနေသူတို့တက်ရောက်မှအနာတော်ကတ်လို့မရပါဘူးတဲ့အဲ့တော့ကျွန်တော်တို့ရဲ့ဒီ base တွေကိုသူတို့လာပြီးအနာတော်ကတ်လို့မရတော့ပါဘူးတဲ့ဒါဆရာကြီးရဲ့စကားပါဒီတဲမှာဆရာကြီးကထပ်ပြီးစဉ်းစားကားပေးပါတယ်ကျွန်တော်တို့တွေဟာမကြခင်မှာမြို့တွေအားလုံးကိုကျွန်တော်တို့လည်းထိမ့်သိမ်းထားတာရှိတယ်။အဲဒီမြို့တွေအားလုံးကိုလည်းသိမ့်ပန်းမှုတွေအများကြီးကျွန်တော်တို့ဘက်ကပါလာမှုတွေအစီအစဉ်တွေဆွဲနေကြတယ်။အဲဒါဆိုရင်အရေးကြီးတဲ့အပြောင်းအလဲတစ်ခုကိုတကယ်ဖြစ်မှာပါ။ဒါဆရာကြီးပြောသွားတဲ့သတင်းစကားပါ။ဒီဒေါ်လာကြီးဟာမနိုင်စရာကိုဘာမှမရှိတော့ဘူးဆိုပြီးတော့ဆရာကြီးသတင်းစကားပြီးသွားပါတယ်။ဒီနေ့ပြည်သူတွေကြားထဲမှာပြီးသွားတဲ့သတင်းစကားပါ။တော့ဆရာကြီးထပ်ပြောပါတယ်ဒီနေ့သူ page မှာလဲသူတင်ထားပါတယ်အကြံပဲတစ်ဖက်ကအဖွဲစီပုံနော်ဒါပေမဲ့စစ်ပကောင်စီကိုလက်နဲ့ချပါနောက်ဆုံးအခွင့်ရေးပေးပါတယ်လက်နဲ့ချပါဒါနောက်ဆုံးစင်ခေါ်ခြင်းပဲလက်နဲ့ချပါအဲ့တော့လက်နဲ့ချဖို့အချိန်တန်ပြီလည်းနဲ့မချဘူးဆိုရင်တော့ဆရာကြီးကကျွန်တော်တို့ကဒါအပြီးတိုင်းရှင်းလင်းရတော့မယ်ဆိုပြီးတော့ပြောဆိုသွားတာပါ။အဲတော့ဒီစကားဒီသတင်းစကားကိုမျှဝေပြန်လဲမျှဝေပေးလိုက်ရပါတယ်။အဲ့တော့ကျွန်တော်တို့ဒီနိုင်ငံကြီးဝန်ကြီးဒေါ်စင်မအောင်လေမကြခင်ရောက်နေပါပြီ။ရောက်ပါတော့မယ်။ကြောကျနာဒီနေ့တော့ရောက်နေမှာပေါ့နော်တူတူမဟုတ်ဘူးနဲ့ဖြင့်ရောက်မှာပေါ့အ
လေးရဲနဲ့မှပြည်သူနဲ့တွေ့ဖို့ရှိပါတယ်။ဆရာကြီးဆိုပြီးဆိုလဲရောက်နေပါတယ်။ကျွန်တော်တို့ဒီကမ္ဘာပြောဆိုရတာတော့ဒါ UK အစိုးရနဲ့ဒါတွေ့ဆုံပွဲတွေဖြစ်ဖို့ရှိနေပါပြီ။အဲ့တော့ဒါကြောင့်လေဒီနေ့အခမ်းအနားမှာ UK နိုင်ငံမှာမြမကြီးတက်ကြွလှူရှားနေတဲ့ UK နိုင်ငံသားတွေကိုတိုင်အခမ်းအနားမှာတက်ရောက်ပြီးစကားတွေပြောပြကြပါတယ်။ဒီအလမ်းတန်အားရဖို့ကောင်းတယ်အခမ်းအနားကြီးပါ။အဲ့တော့ဂျန်တဲ့ကိစ္စကတော့ဒါလူကြီးတွေကသူတို့လို့သူတို့လို့မှာပေါ့နော်ပြောချင်တာကပစံရတာဝန်ရှိတဲ့လူတွေကသူကြီးအစိုးရနဲ့တွေ့ဆုံပြီးလှုပ်ရှားရှိတာလှုပ်ရှားမှာပေါ့အဲ့တော့ကျွန်တော်တို့ဒီမိတ်ဆွေကြီးတယောက်တောင်းဆိုသွားသလိုပဲနံပါတ်၁ချက်ယူကရိန်းကယူကရိန်းကိစ္စနဲ့ပတ်သက်ပြီး UK နိုင်ငံကနောက်သူစီကရှင်းပြသွားတယ်ပူတင်ကို ICC ကိုလွှဲပေးလိုက်ပြီး UK နိုင်ငံကဥဆောင်ပြီးတော့တရားစွဲတာနော်အဲ့တော့ ICC မှာရှိနေတဲ့ရှေ့နေကြောကလည်း UK နိုင်ငံသားလို့ပြောတယ် British citizen ပါ။ဒါကြောင့်မြန်မာအရေးနဲ့ပတ်သက်ပြီးတော့လေမင်းအောင်လိုင်ကိုနော်တစ်ဖက်ကခေါင်းဆောင်မင်းအောင်လိုင်ကို ICC ကိုလွှဲပေးဖို့ UK ရဥဆောင်ပြီးလုပ်ပေးဖို့သူကတောင်းဆိုသွားတယ်။နောက်ထပ်အရေးကြီးတဲ့တိုင်းရင်းတမန်ရေးဆင်ခြင်။ဦးကျော်မိုးထွန်းကို NUG ရဲ့ကိုယ်စားလှယ်အဖြစ်ဒါမှကဆိုင်ရာ UK တန်ယုံကအတိမတ်ပြုပေးဖို့တန်းတူဆက်ဆံဖို့တောင်းဆိုပါတယ်ဘယ်သူကတောင်းဆိုပါလဲဝန်ကြီးချုပ်မစ္စတာရီရှီဆုနဲ့ကိုတောင်းဆိုသွားတယ်ပြီးတော့နိုင်ငံခြားရေးဝန်ကြီးကိုတောင်းဆိုသွားတယ်အဲ့တော့ UK လွှတ်တော် UK နိုင်ငံရေးသမားတွေနဲ့ UK အစိုးရတာဝန်ရှိသူကမြန်မာအရေးကိုထိတ်ဆုံးကနေဦးဆောင်ပြီးလှုပ်ဆောင်ပေးနေတယ်ဆိုတော့အားလုံးသိပါတယ်ကိုယ်တော်ကမှထိတ်သုံးရနေပြီတော့မြမအရေးကိုဥဆောင်ပြီးတော့လှုပ်ဆောင်ပေးနေတာပါအဲကြောင့်ကျွန်တော်တို့ဘက်ကလူကြီးတွေကတွေ့မယ်တွေ့ဖို့လည်းရှိတယ်တွေ့ရင်ဘာလုပ်မလဲကျွန်တော်လူတာတောင်းပါဘာတောင်းမလဲလူတိုင်းသိပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့မေးစရာတစ်ခုရှိတယ်ပေါ့နော်ဘာလို့နေတယ်လဲပေါ့ဘာလို့နေလို့ဒီအဆင့်ကိုမရောက်တာလဲဆိုတာကိုကျွန်တော်တို့အဖြေရှာပါပေါ့အဲ့ဒါကိုကျွန်တော်တို့သက်ဆိုင်တဲ့တိုင်းရင်းသမားကြီးကျွန်တော်တို့ရဲ့ချန်ပီယံကြီးဒေါ်စင်မောင်အောင်တို့ကဒါအဖြေရှာမှာပေါ့ဆရာဦးစောဝေဆိုလို့အဖြေရှာမှာပေါ့အခုထုံနေလကောင်းပဲဒီUK နိုင်ငံဆိုင်ရာရှိတဲ့ဒီဖာမာကမ်ပိန်း UK ကကိုယ်စားလှယ်ကလည်းပြောသွားတယ်။ယူကရိန်းကိုပေးနေတဲ့အကူအညီမျိုးနိုင်ငံတကာကတိရခံတော့ပဲမြမနေဦးဒေါ်လာကြီးကိုပေးရင်ကျွန်တော်တို့ဒီပြပြသားသားအနိုင်ရပြီ။အဲ့ဒါကိုလည်းတော့တောင်းဆိုပြီးသွားတယ်။ပြောချင်တာကကျွန်တော်တို့ကအဒီချိန်မှာတောင်းရမယ့်အချိန်ရောက်ပြီ။အဲ့တော့ကျေးဇူးတင်ပါတယ်။ညနေ3နာရီခွဲမှာ workshop တွေရည်တင်တယ်။သမီးချက်ပါတယ်။ကျေးဇူးတင်ပါတယ်။အဲ့တော့ပြည်သူများဒီနေ့ကိုယ့်ရဲ့ commitment ပေါ့နော်ပြည်သူတွေရဲ့ဂတိကဝတ်ပြည်သူတွေရဲ့ဂတိကဝတ်ကိုကဘာကြီးကိုချပြရတယ်တနိုင်ငံလုံးပြည်သူတွေကိုချပြရတယ်တစ်ဖက်ကစစ်ကောင်စီကိုလည်းချပြရတယ်ကဘာကောင်းဆောင်တွေအာဆီယံတွေကိုလည်းချပြရတယ်ကျန်တဲ့ဟာကကြတော့ပြည်သူချပပေးတယ်ပြည်သူရဲ့ mandate ရတာလေ NUG အစိုးရကကဘာကြီးကိုထက်ဆင့်ပြီးပြည်သူကိုစားတောင်းဆိုအဲ့တော့တောင်းဆိုတဲ့နေရာမှာယူကရိန်းလိုအနေအထားမျိုးဘာလို့ကျွန်တော်တို့ကမရဘာလို့နေတာလဲပြောချင်တာကအမေရိကန်နိုင်ငံကမြမအရေးမှာထက်ထဲဝင်ဝင်ပြက်ပြက်သားသားလက်ဝင်ပါဘူးဒါကျွန်တော်တို့ခေတ်စကားနဲ့ပြောလက်ဝင်ရှိဖို့ဘာလို့နေတာလဲအမေရိကန်ကဘာလို့လူချင်းနေတာလဲအဲ့ဒါမျိုးဖြစ်အောင်ကျွန်တော်တို့ကဘာလို့ပြမှာရမှာလဲဒုတိယမဟုတ်ဘာကြောင့်သူမပါသေးတာလဲဒုတိယမဟုတ်အဲ့ဒီအဆင့်ကိုရောက်ဖို့အတွက်ဘာလုပ်နေတာလဲအဲ့ဒါကိုကျွန်တော်တို့အဖြေရှာမှာမန်နေတိုင်းဒမန်ရေးရအိန္ဒိယနိုင်ငံဂျပန်နိုင်ငံတရုတ်နိုင်ငံရုရှားနိုင်ငံကိုကျွန်တော်တို့နိုင်ငံတိုင်းဝန်ကြီးအန်ယူဂျီကဆက်ဆံပြောဆိုထားမှာဒါကကျွန်တော်တို့ကတားထားမှာပေါ့နော်ဘယ်လိုပြောမလဲမိတ်ဆွေဖြစ်အောင်ရန်သူမဖြစ်အောင်လုပ်ထားမှာရန်သူများတာမကောင်းဘူးလေမိတ်ဆွေဖြစ်အောင်ဒါပေမဲ့မိတ်ဆွေအစ်စ်ကြီးက
ဒီတော်လိုင်းကြီးမှာအလှဲ့အပြောင်းအနိုင်ရဖို့တွေအရေးကြီးတဲ့အပြောင်းလဲတစ်ခုကြီးကိုဖြစ်ဖို့တွေကျွန်တော်တို့ကိုထဲထဲဝင်ဝင်ယူကရိန်းကဲ့သို့ဥညီအောင်ဘာလို့နေလဲအခု NDAA ကပါနေပြီဒါပေမဲ့ NDAA အရာအမေရိကန်အစိုးရကအကောင့်တွေပေါ်ရမယ်နော်အဲ့ဒီအရာနဲ့တဆင့်နောက်တဆင့်တက်ဖို့အတွက်အားလုံးနေတာလေအဲ့ဒါကိုကျွန်တော်တို့ကအပြေရှာမှာကမ္ဘာကောင်းဆောင်တွေပြည်သူအများစုပြတာတာသိပါတာသိတာပေါ့ BBC World News မှာဟောပါနေတယ်ဒါကဘာလုံးသတင်းတွေမှာပါပါတယ်ပါပါတယ်အခုကျွန်တော်ဒီနေ့ဆန္ဒပြပွဲမှာလေဟိုလာပြီးတော့ကျွန်တော်တို့နိုင်ငံအတွက်ကိုစားပြုလာပြောရတယ် UK ရောက် UK နိုင်ငံသားအစ်စ်တွေနော် British တွေ English တွေအကုန်သိပါတယ်သူတို့ကပြောတယ် Silent Debate ကဒါကဘာလုံးကိုသိတယ်သိတာပေါ့ကမ္ဘာကောင်းဆောင်တွေသိတာပေါ့တန်ယုံတွေရှိနေတာပဲထောက်လန့်ရေးတွေရှိနေတာပဲမီဒီယာတွေမှာလည်းပြနေပါတယ်ကြောချင်တာကကုလသမဂ္ဂကြီးသိတယ်ကုလသမဂ္ဂဆိုတာကမ္ဘာလုံးကဒီကိုယ်စားလှယ်တွေအဲ့ဒီကိုယ်စားလှယ်ကသူ့နိုင်ငံတိုင်းဝန်ကြီးရုံးတွေအကုန်ပြန်ပြောမယ်သိတာပေါ့မြမຫນွေဦးတော်လန့်ရေးကိုသူ့ဒီသနာလုပ်နေတယ်ကမ္ဘာလုံးမှာရှိတဲ့တက္ကသိုလ်ကြောင့်တက္ကသိုလ်ဟာဆရာမှတွေနော် political science ကိုကျန်းကျင်တဲ့ professor တွေတကမ္ဘာလုံးတက္ကသိုလ်တွေမှာရှိတဲ့လူအကုန်သိတယ်ကျွန်တော်တို့ပြည်သူတွေရဲ့စိတ်ဓာတ်တွေကိုသူသူစေနာလုပ်နေတာအဲ့တော့ဒီဒေါ်လာရေးရဲ့အားနည်းခြင်းအားသာချက်တွေကိုသူအဖြေကြီးရှာလာကြတာပညာရှင်သိတာပေါ့အသိစရာပါရှိလေသိပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေဒီနေ့ပူပေါင်းပါဝင်ပေးတာအလွန်အမတန်ကျေးဇူးကြီးတယ်ဒါကဘာကိုပြလဲဆိုတော့ကျွန်တော်တို့ရဲ့ commitment ကိုပြတာကျွန်တော်တို့ဒီအာနာရှင်စနစ်ကိုမြန်မာနိုင်ငံမှာလုံးဝမလိုချင်တော့ဘူးအဲ့ဒါကျွန်တော်တို့ရဲ့ဂတိပဲကျွန်တော်တို့ရဲ့ဂတိကုံပဲမြန်မာနိုင်ငံမှာနိုင်ငံရေးအခင်းချင်းဒီအာနာရှင်အခင်းချင်းကိုမြန်မာနိုင်ငံပြည်သူများကပြောချင်တာကအများစုပေါ့ပြည်သူတို့ပြောရင်တို့ကကတ်ပြောမယ်လေတို့လည်းပြည်သူပဲဒီနေ့လမ်းပေါ်မှာထွက်ပြီးအယောက်၄50ဆန္ဒပြကြတယ်တို့ပဲကလူလေတို့ကကတ်ပြောမယ်အများစုသောပြည်သူတွေကလက်မခံဘူးဆိုတာကဘာကြီးကိုနောက်တစ်ကြိမ်ရှင်းရှင်းလင်းလင်းထပ်ပြလိုက်တာပြောချင်တာကနိုင်ငံရေးရဂရီကိုအဲ့ဒါအလွန်အမတန်ရေးကြီးတယ်ကဘာတန်ရေးတမန်ရေးစကားပြောတဲ့နေရာမှာဒီကိစ္စဒီအလွန်အမတန်အရေးပါတဲ့ကိစ္စပါပြီးတော့အဲ့လိုပြည်သူတွေကိုလက်နဲ့အားကိုးနဲ့စိတ်ရာဇဝမှုတွေလူသားမျိုးနဲ့ပေါ်ကျူးလွန်တဲ့ရာဇဝမှုတွေလူမျိုးတို့တတ်ပြတ်မှုတွေလေပြန်နေတဲ့နေသူတွေကမတရားလုပ်နေတယ်เนาะအပြစ်မဲ့အပြစ်မရှိသောအယသာပြည်သူများကိုဘုံတွေကျဲနေတာတွေမိတီရှုနေတာကိုကြံ့ကြံ့ခံပြီးပြည်သူတွေကဒီစနစ်ကြီးကိုပြောင်းစေခြင်းပြီးပြောချင်တာကအာဏာရှင်စနစ်ကိုမြေမပြေးမှာမြေလံပြစ်ခြင်းပြီးဆိုတဲ့ဒီသဘောထားထုတ်ဖော်မှုဟာနိုင်ငံရေးမှာအလွန်အမတန်ရေးကြီးတယ်ဆော့ပါဝါမှာအလွန်အမတန်ရေးကြီးတယ်အဲ့ဒီအနေမှာဒီပြည်သူတွေကရွေးစရာမရှိတော့ဘဲနဲ့ resistant လို့ခေါ်ရပြန်လဲခုခံမှုကိုအင်းနဲ့အားနဲ့ပြတာနေပြီအဲ့ဒီချိန်မှာနိုင်ငံရေး plus လက်နက်ကိုင်နှစ်ခုလုံးနဲ့သွားနေရပြီဆိုတဲ့အနေထားကိုကဘာကြီးကိုမိမောင်ဖို့ပြပြီးသားဒါပေမဲ့မြန်မာပြည်သူတွေလက်လျှော့သွားပြီလားမြန်မာပြည်သူတွေကြောက်သွားပြီလားနောက်ဆုတ်သွားပြီလားဆိုတာကိုမဟုတ်ပါလေရောအခုနောက်ဆုံးအချိန်ထပ်ပြီးတော့ပြသလိုက်တာကိုကဘာကြီးကကျင်းတော့ပါမယ်။အဲဒါဆိုဘာဆက်ဖြစ်လာမလဲ။ကျွန်တော်တို့ကိုအကူအညီပေးဖို့ပဲလိုတာပေါ့။ဘာကြောင့်အကူအညီပေးဖို့လိုတာလဲ။ယူကရိန်းစစ်ပွဲနဲ့ပဲကျွန်တော်တို့နိုင်ရှင်ပြောရမယ်။အကူအညီမရဘဲနဲ့တကယ်အင်အားကြီးတဲ့အာဏာရှင်ကိုဘယ်လိုနိုင်မှာလဲ။ပြောချင်တာကနာဇီဂျာမနီကိုလည်းကမ္ဘာကြီးကဝိုင်းပြီးတိုက်ရတာပဲ။ဖက်ဆစ်ဂျပန်ကိုလည်းကမ္ဘာကြီးကဝိုင်းတိုက်ရတာပဲ။အဲ့တော့ဒီလိုအင်အားကြီးတဲ့လူတွေကိုဝိုင်းတိုက်ရတာပဲ။ဒုနီလကောင်မေအာနာရှင်ဆက်တန်းဦးစင်ကိုလည်းကဘာကြီးကဝိုင်းတိုက်ရတာပဲ။အာနာရှင်တာလီဘန်တွေကိုလည်းကဘာကြီးကဝိုင်းတိုက်ခဲ့ရတာပဲ။အာနာရှင်တွေကိုကဘာကြီးကဝိုင်းမတိုက်ရတာ။ဘာဖြစ်လို့လဲ။သူပြည်သူမှာအင်အားမရှိဘူးဆိုတာကဘာကြီးကသိပြီလားပဲ။အာနာရှင်ဂဒါဖီကိုလည်းကဘာကြီးကဝိုင်းတိုက်တာပဲ။အဲ့ဒါမှအာနာရှင်အီရန်ကသဘောမပေါက်ဘူးဆိုရင်ကမ္ဘာကြီးဝိုင်းတိုက်တာကိုခံရအောင်ပါပဲ
အဲ့တော့ကမ္ဘာကြီးက proxy ခံပြီးအစ္စရိယရဲ့တစ်စင်ပုံကျဲခိုင်းလိုက်တာပဲအဲ့တော့သူ့ပြည်သူအီရန်နိုင်ငံသားတွေအီရန်နိုင်ငံသားတွေအာဖဂန်နိုင်ငံသားတွေလီဘီးယားနိုင်ငံသားတွေမှာပြန်မလုပ်နိုင်ဘူးဆိုတော့ကမ္ဘာကြီးကသိပြီးသားပါမသိစရာအကြောင်းမရှိဘူးဒါပေမဲ့အလောက်အတိုင်းအတာအထိသူတို့ကကူညီမှာလေအလောက်တိသူတို့စိတ်ဆုံးဖြတ်ထားတယ်လဲဆိုတဲ့အပေါ်မှာတော့မူတည်တယ်အဲ့တော့သူတို့စိတ်ဆုံးဖြတ်မှုပို့ပြီးပို့ပြီးအဆုံးဆုံးရဖို့အတွက်ကျွန်တော်တို့ကတောင်းဆိုနေရမှာကျွန်တော်တို့ကညီညွတ်နေရမှာကျွန်တော်တို့ကလှုပ်ရှားနေရမှာတော့ကျွန်တော်တို့ကိစ္စပဲကျွန်တော်တို့ရဲ့အလုပ်ပဲကိစ္စမဟုတ်ကျွန်တော်တို့ရဲ့အလုပ်ပဲအခုယူကရိန်းဆိုပဲကြည်ယူကရိန်းကနောက်ဆုံးတော့ F-16 တိုက်လေယာဉ်တွေတောင်းနေဂျာမနီကစာညင်းလိုက်ပြီအမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းညင်းလိုက်ပြီတို့တော့လေယူကရိန်းလက်လျှော့လာမလျှော့ဘူးတောင်းပါပဲတောင်းနေပါပဲဒါပေမဲ့အရင်တော့လည်းစစ်ပွဲစတုန်းကမှတ်မိပါတယ်လွန်ခဲ့တဲ့တစ်နှစ်စစ်ပွဲစတုန်းကယူကရိန်းကဒုံးကျည်တွေတောင်းတာအမေရိကန်မပေးခဲ့ဘူးပဲယူကရိန်းကပက်ထရိုတစ်ဒုံးကျည်တောင်းတာအမေရိကန်မပေးခဲ့ဘူးအဲ့ဒီချိန်ကယူကရိန်းကတင့်ကားတွေတောင်းတာအမေရိကန်မပေးခဲ့ဘူးဒါပေမဲ့ဒီနေ့နောက်ဆုံးပေးရတာပဲအခုလည်းသူဂျက်လီယင်တွေထတ်တက်တာထတ်တောင်းတယ်အခုအမေရိကန်ထပ်ဆင်းနေတယ်ဒါပေမဲ့မကြိုက်ရင်သူပေးရမှာပဲဘာဖြစ်လို့လဲအမေရိကန်နဲ့အနောက်နိုင်ငံများကဘလောက်ထိသူတို့စိတ်ဆုံးဖြတ်ထားတယ်ပုံမှန်မူတည်တာပြောချင်တာကအမှန်တကယ်ပူတင်ကိုအနိုင်တိုက်ချင်သလားဒါကိုသူတို့ကဆုံးဖြတ်နေတာပြောချင်တာကအခုနေဂျက်တိုက်လိုက်ရင်နေပေးလိုက်ရင်အဲ့ဒီဂျက်တိုက်လိုက်ရင်ဒီကို train လုပ်ဖို့အတွက်သိတယ်မလားဒီသူတို့ကဘာကြောင့်မပေးသေးလဲဆိုတဲ့အကြောင်းပြချက်တစ်ခုရှိတယ်တဲ့အခု Mi-29 လို့ခေါ်တဲ့ Russia ဂျက်တိုက်လိုက်ရင်ဒီအလုံး Ukraine မှာရှိနေတယ် Ukraine ရဲ့ leader က pilot တွေကမောင်းနေတယ်အဲ့အမေရိကန်ရဲ့ F-16 လို့တိုက်လေရင်တွေကတစည်းတည်းတိုက်ရင်တည်းတစည်းတည်းအနေနဲ့သွားတိုက်ရင် F-16 ဒီ Mi-29 လို့ခေါ်တဲ့ရုရှားတိုက်လေရင်တွေ ਨੇ ဒီအကျိုးအားသာမှုပေါ့နော်ရှင်လိုက်ရင်ရလက်ကတိတ်မကွာဘူးသို့တော်လေအမေရိကန်ရဲ့တိုက်လေရင် F-16 ကိုအုပ်စုလိုက်နေတိုးနေနဲ့အုပ်စုလိုက်စစ်စင်ရေးလုပ်ရင်တော့ခင်ဗျလက်နက်တွေနဲ့ခင်ဗျဤပညာတွေပါတဲ့အတွက်အဲ့ဒီချိန်မှာရုရှား Mi-29 နဲ့အများကြီးအားသာတယ်ဒါကြောင့်အမေရိကန်ရဲ့တိုက်လေယာဉ်တွေဟာနေတိုးလိုအုပ်စုလိုက်စစ်စီရေလုပ်ဖို့အတွက်တီထွင်ထုတ်လုပ်တာအဲ့တော့အမေရိကန်ကအခုယူကရိန်းကိုပေးလိုက်ရင်သူကအုပ်စုလိုက်စစ်စီရေလုပ်ပြီးနေမှာမဟုတ်ဘာလို့နေတိုးအနေနဲ့ရုရှားကိုမတိုက်ဘူးလို့အမေရိကန်သမ္မတကပြောထားပြီးသားဖြစ်တဲ့အတွက်ဒီယူကရိန်းမှာရှိတဲ့ဒီလေရင်မှုတွေကပဲဒီ F-16 တစ်စီးစင်းအနေနဲ့ပဲတွတ်တိုက်ရမှာဖြစ်တဲ့အတွက်သူလက်ရှိရှိနေတဲ့တိုက်လေရင်တွေနဲ့တစ်စီးကြီး F-16 တိုက်လေရင်တစ်စီးကြီးဒီအကျိုးရလက်ချင်းမကွာဘူးဖြစ်တဲ့အတွက်အမေရိကန်ကပေးလဲမထူးဆိုတဲ့အတွက်မပေးသေးတာတဲ့မပေးရတဲ့အကြောင်းရင်းရှိတယ်ဒါကိုသူတို့ကရှင်းပြလာပြီးတော့အမေရိကန်အနေနဲ့ကလည်းအုပ်စုလိုက်နေတိုးဒီစစ်အုပ်စုပုံစံနဲ့ဒီရုရှားကိုတိုက်ဖို့အခုထိမဆုံးဖြတ်ရသေးဘူးအကြောင်းမလုံအပ်သေးလို့မပေးတာတစည်းချင်းနေနဲ့ပေးလိုက်ရင်လည်းဘာမှအခုရုရှားမှာရှိနေတဲ့ Mi-29 တိုက်လေယာဉ်တွေနဲ့ဘာမှပို့ပြီးတော့ထူးမခြားနာဖြစ်တဲ့တော့ဒီဥရောပမှာရှိတဲ့ Mi-29 တိုက်လေယာဉ်တွေကိုပဲယူကရိန်းကိုအမေရိကန်ကဂျားခံလုပ်ပြီးတော့တခြားနိုင်ငံကနေလွှဲပြောင်းခိုင်းနေသူ F-16 ကိုမပေးသေးဘူးဘာလို့ F-16 ကတစည်းတိုက်လို့မရအောင်ဆုလိုက်တိုက်ရတာဒါသူတို့ရဲ့စီရေးကျွမ်းကျင်တဲ့လူတယောက်ရဲ့သုံးသက်ချက်ပေါ့အဲ့တော့ဒါတွေကိုကျွန်တော်တို့ကစဉ်းစားကြည့်လိုက်ရရင်ကျွန်တော်တို့ကစဉ်းစားကြည့်လိုက်ရရင်အခုသူတို့ဘက်ကနေတယ်တည်းရင်ခလီကစားသလိုကျွန်တော်တို့မှာခိုင်မာတဲ့မဟာဗျူဟာရှိရမယ်ခိုင်မာတဲ့တက်ွက်ရှိရမယ်ခိုင်မာတဲ့ပူပေါင်းဆောင်ရွက်မှုနဲ့အဲ့ဒီပူပေါင်းဆောင်ရွက်မှုတွေမှာဘယ်တာကအားသာတယ်ဘယ်တာကအားနည်းတယ်ဒီချိန်မှာဘယ်တာကပို့ပြီးတော့အရေးကြီးလိုအပ်နေလဲဆိုတာကိုအဲ့ဒီကျွမ်းကျင်တဲ့ကိုယ့်ဘက်ကပညာရှင်တွေပြောချင်တာကတိုင်းရင်းသားကောင်းဆောင်စီရေးကျွမ်းကျင်တဲ့သူတွေနော်နိုင်ငံတကာစီရေးကိုကျွမ်းကျင်တဲ့မြန်မာပညာရှင်တွေနဲ့ဥဆောင်နေတဲ့ energy အစိုးရတို့တေချာ plan တစ်ခုဆွဲပြီးအဲ့ဒါကိုချပြရအောင်။ဒါပေမဲ့ကိုချပြတာကိုလည်းသူတို့ဘက်က
ကြည့်ကျွမ်းကျင်တဲ့လူတွေကကြည့်ပြီးမှဘယ်ဓာကပေးတင်တယ်ဘယ်ဓာကမပေးတင်ဘူးဘယ်ဓာပေးရင်ဘယ်အဆင့်ရောက်မလဲအခုလက်ရှိကဘယ်အနေထားမှာရှိနေတယ်အခုလက်ရှိဘာမှမပေးပေးတဲ့တာတော့ဘာမှမပေးဘဲနေတာတော့ဘယ်အနေထားဒီကျွန်တော်တို့ကရနေပြီလဲဆိုတာကိုတင်းနဲ့တက်ပေါင်းရင်နှစ်ရတယ်လို့ပဲသူတေချာတွက်ချက်ကြမှာပဲအဲ့တော့ကျွန်တော်တို့ကအားမလို့အားမရဖြစ်တာဒါလက်ခံပါတယ်နော်အားမလို့အားမရဖြစ်တယ်ဘာလို့မဆိုဒီဒီအခုဒီတော်လိုင်းကြီးကိုချက်ချင်းပြီးခြင်းနဲ့ဘာဖြစ်လို့လဲဆုံးရှုံးမှုတွေကိုအရန်မကျင်တယ်လို့ဘယ်လိုပြောမလဲမခံစားနိုင်လို့တို့တော့လေဒါကျွန်တော်တို့ကဘာဖြစ်လို့ဆိုတော့ emotion ပါလို့ခံစားချက်ပါတာလीကိုမနာခြင်းလို့ပြည်သူမနာစီခြင်းလို့တိုင်းပြည်မနာခြင်းလို့ဒုက္ခမရောက်စေခြင်းလို့ emotion ပါတယ်လीဒါကျွန်တော်တို့ကကံကံရှင်နေဒါပေမဲ့ကျွမ်းကျင်တဲ့ပညာရှင်တွေကကြောက် emotion မပါဘူးတို့ကအချက်လက်နဲ့အနေထားငယ်တို့ကဒီစစ်တရင်ခုံမှာကစားတယ်လို့ပဲတို့ကဓာရီအားလုံးတွေချပြပြီးတော့တို့တက်တွက်ချက်ကြမှာယူကရိန်းကိစ္စလို့ပေါ့တို့ကတွက်ချက်ကြပြီးမှဘယ်စစ်မှာဘယ်လိုသွားမလဲဆိုတာကြီးပြီးတော့ဘလောက်ထိတို့ထဲထဲဝင်ပါမလဲဆိုတာကြီးအဲ့တော့တို့ထဲထဲဝင်ပါလာဖို့အတွက်တစ်ဖက်ကကိုဘက်ကကိုလူတွေကိုပေးလိုက်တယ်တစ်ဖက်ကဥပါဆိုပါစို့အခုအရက်စကားနဲ့ပြောမယ်ဘာလို့အရန်ရှုပ်သွားမှာဆိုတော့မကူဘက်ကလူကဓာကြီးပေးလိုက်နေဆိုပါစို့ဒါပေမဲ့ပေးတဲ့လူကသူကနိုင်ရှင်လို့ပေးတာလीနိုင်ရှင်လို့ပေးတာဖြစ်တဲ့တစ်ဖက်ကလည်းဘေးကရနိုင်တယ်လေဆိုတာကိုသူကမတားနိုင်ရင်ဆိုရင်နောက်ဆုံး conventional war လို့ခေါ်တယ်မထိန်နိုင်မသိမ်းနိုင်အဆုံးစွန်စစ်ပွဲကြီးဖြစ်ရလေအောင်တစ်ဖက်ကလူတွေဝင်လာလို့မရအောင်သူတို့ကြိုကာတာကြီးလုပ်မယ်ကြိုပြီးတားတာကြီးလုပ်ပြီးမှဒီဘက်ကနေပြီးတော့ဘလောက်ထိနဲ့ထောက်ပြီးတော့မှတစ်ဖက်ကလည်းဝင်လို့မရအောင်ပြောချင်တာတစ်ဖက်ကိုလည်းစင်ကြေပေးလို့ရအောင်ဒီလိုမျိုးချင်းချင်းပြီးတွားတာလေးဖြစ်နိုင်တာပဲ။ဘာဖြစ်လို့လဲ။ဘာကြောင့်ဒီစကားကိုကျွန်တော်ပြောတာလဲ။ဘာလို့ဒီစကားကိုကျွန်တော်ပြောတာလဲ။ကျွန်တော်တို့ကကမ္ဘာစစ်ပွဲတွေဝင်မပါတာကြားလာပြီ။ကျွန်တော်တို့နိုင်ငံသားတွေကျွန်တော်အပါဝင်ကမ္ဘာကြီးနဲ့ကိုယ်နိုင်ငံဟာကမ္ဘာကြီးမှာဝင်မပါဘူးတကမှာ။ကမ္ဘာကြီးကဖြစ်နေတာကိုပဲသတင်းမှာကြည့်ပြီးပါဇက်အဟောင်းသားနဲ့နေခဲ့ရတာ။ဒီနိုင်ငံတွေကကမ္ဘာအရေးခင်းတွေမှာလက်တွေ့ဝင်ပါနေတဲ့လူတွေလေသမားတွေမဟုတ်ဝင်ကြည့်တဲ့ဘေးပွဲကြီးပြိဿတ်လည်းမဟုတ်ဘူးအဲ့တော့တို့ကထဲဥဝင်တို့ကကမ္ဘာအရေးခင်းကိုလွန်ခဲ့တဲ့အနှစ်ပေါင်း80လုံးပါထားတဲ့လူတွေဖြစ်တဲ့အတွက်တို့ကအသေးစိတ်သိတယ်အသေးစိတ်သိတယ်အချက်လက်တွေသိတယ်အဲ့တော့ဒီအသေးစိတ်အချက်လက်တွေသိတဲ့အတွက်ဒီအသေးစိတ်အချက်လက်တွေကနေတို့ကချင့်ချင်စဉ်းစားပြီးတော့အဆုံးသက်တိုက်ပွဲကိုတွားဖို့အတွက်ဘလို့ပုံစံနဲ့ရွေးချယ်ပြီးတော့ဘလို့ပုံစံအတိပါမယ်ဆိုတာသူတို့ဆုံးဖြတ်ပြီးသားပဲပြောချင်တာကမြန်မာနိုင်ငံမှာဒီမိုကရေစီရရှိတာကိုအားပေးခြင်းလို့မြန်မာပြည်သူတွေကိုနှွေးဥတော်လိုင်းကြီးကိုကူညီခြင်းလို့ကျွန်တော်တို့ဝန်ကြီးတွေကိုလက်ခံထားတာကျွန်တော်တို့ဒီအခမ်းအနားတွေကိုတရားဝင်လှုပ်ခွင့်ပေးတာအဲ့ဒီကနေနိုင်ငံရေးလမ်းကြောင်းနဲ့လွှတ်တော်ကိုယ်စားလှယ်တွေလာပြီးအခမ်းအနားတွေတက်ပြီးပြောဆိုပေးနေတာဒီနိုင်ငံမှာရှိတဲ့ campaign group တွေNGO တွေ INGO တွေဝင်ရောက်ပါဝင်ပတ်သက်ပြီးနေကြတာကမ္ဘာအခမ်းအနားတွေမှာစကားတွေပြောဆိုနေကြတာကမ္ဘာခေါင်းဆောင်တွေအစည်းအဝေးတွေမှာ G7 လို့အစည်းအဝေးတွေ G20 လို့အစည်းအဝေးတွေမှာမြန်မာအရေးကိုပါဝင်ဆွေးနွေးနေကြတာအဲ့ဒီတဲမှာအရေးကြီးဆုံးအချက်တစ်ချက်က Rohingya issue ကကျွန်တော်တို့ຫນွေဦးဒေါ်လာကြီး issue တွေစောတယ်သူကကမ္ဘာကြီးမှာဒါကျွန်တော်တို့ဒီလူမျိုးတုံးတက်ပြတ်မှုနောက်တစ်ခုပေါ့နော်ပေါ်ပေါ်ကိစ္စပြီးတဲ့အချိန်မှာနောက်ထပ်ထဖြစ်လာတဲ့လူမျိုးတုံးတက်ပြတ်ယူဆိုတဲ့တကဘာလုံးကအလေးထားလဲ issue ကြီးလဲရှိနေတဲ့နိုင်ငံအဲ့တော့ Rohingya issue ကိုထောက်ခံတဲ့နိုင်ငံကြီးတွေက Rohingya issue ကိုတကယ်ကျူးလွန်တဲ့လူတွေဟာဒီနေ့ကျူးလွန်တဲ့လူတွေဘယ်သူလဲဆိုတာသိတဲ့အတွက်အဲ့လူတွေကိုနိုင်ငံတကာတရားရုံးကနေအရေးယူနိုင်ဖို့အတွက် justice ဖြစ်ဖို့အတွက် ICJ ကိုသွားတာကိုတော့ UK နိုင်ငံထောက်ခံလာပြီးတော့တော်ဘူးဖြစ်နေတာဖြစ်တဲ့တွေ့အဲ့ဒီ issue ကိုပဲကျူးလွန်တဲ့လူတွေပဲအာနာသိမ့်ပြီးတော့ပြည်သူတွေကျူးလွန်နေတာဖြစ်တဲ့တွေ့သူတို့ဒီငကိုတွေကအဲ့ဒီ Rohingya issue နဲ့ပတ်သက်ပြီးကျူးလွန်တဲ့လူတွေကိုစိတ်ဆိုးမှန်ဆိုးနဲ့ဖန်စီထောင်ချအရေးယူဖို့လှုပ်ချနေတာပြည်သူဖြစ်တဲ့တွေ့သူတို့မှာလမ်းကြောင်းရှိပြီးသား view ဟာရှိပြီးသားပါအဲ့တော့ဒါပေမဲ့သူတို့စဉ်းစားပုံကကျွန်တော်တို့စဉ်းစားသလိုကြည့်မြင်များခင်ဗျာတခုလေးကိုကျွန်တော်ထောက်ပြပါရစေး
ယူကရိန်းနဲ့ရုရှားကိစ္စမှာစည်ရင်းစရာများအရာရုရှားဘက်ကလူသသိန်းတည်ကြည်ဒဏ်ရာရမှုတွေဖြစ်နေတယ်လူသသိန်းတော့သသိန်းလို့တည်ရလို့ကျွန်တော်မပြောဘူးเนาะတည်ကြည်ဒဏ်ရာရမှုတွေလူသသိန်းနှိပါရှိနေစစ်သားအဲ့ဒါအာဏာရှင်တွေရဲ့ခေါင်းဆောင်တွေရဲ့စဉ်းစားဖို့စစ်ပွဲတစ်ခုကိုလူတွေနဲ့ရင်းမိတိုက်တာဒါပေမဲ့အမေရိကန်ဥဆိုင်အောင်တဲ့ကျွန်တော်နေတိုအနောက်နိုင်ငံဒီမိုကရေစီနိုင်ငံများကသူတို့တိုက်တဲ့စစ်ပွဲကိုဘယ်တော့မှလူသသိန်းပေးချီတန်ရအောင်ဘယ်တော့မှလုပ်မှာမဟုတ်ဘူးဘယ်တော့မှလုပ်မှာမဟုတ်ဘူးသူတို့ရွေးချယ်တဲ့စစ်ပွဲဟာအသက်နိုင်ဆုံးနိုင်ငံသားတွေလူအသက်တွေသူတို့ရဲ့စစ်သားတွေကိုအကြီးကျယ်ကာကွယ်မှုတွေပေးပြီးမှစစ်ပွဲတစ်ခုကိုရင်ဆိုင်တာဘုံဘောလို့တော့တိုက်တာမဟုတ်ဘူးစဉ်းစားပုံချင်းမတူတာကိုပြောတာတကယ်လို့သာအခုပူတင်နေရမှာအမေရိကန်စစ်သားတွေလားတသိန်းလောက်တည်ကြည်တန်ရကြည့်ပဲလားအမေရိကန်သမ္မတဂျိုးဘိုင်ဒန်နောက်နေ့ရာထူးကဆင်းရပြီလွှတ်တော်ကထိုင်နေတယ်ထင်လို့လားပြောချင်တာက Republican လွှတ်တော်အမတ်တွေမစ်ချ်မက်ကော်နယ်တို့ထိုင်နေမယ်ထင်လို့လားအကြီးကျယ်ပြဿနာရှာမှာသမ္မတကိုပါထောင်ထဲထည့်လိုက်ပြီအခုအာဖဂန်ကနေအမေရိကန်သမ္မတဂျိုးဘိုင်ဒန်မပြေမစင်နဲ့ထွက်လိုက်တာဖြစ်တဲ့အတွက်အာဖဂန်မှာဗျုပ်ပြည့်တွေဖြစ်ပြီးတော့အမေရိကန်ကိုထောက်ခံတဲ့အာဖဂန်နိုင်ငံသားတွေအများကြီးဒုက္ခရောက်သွားတယ်။အဲ့ဒီမပြေမစင်နဲ့ရုပ်ပြည့်ကြီးအာဖဂန်ကနေစုံမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ဆုံးဖြတ်လိုက်တဲ့အတွက်အဲ့ဒီရက်ပိုင်းအတွင်းမှာအမေရိကန်နိုင်ငံသားအာဖဂန်အမေရိကန်နိုင်ငံသားတွေအပန်းစီခံရတာတွေအဲ့မှာဘုံကွဲမှုတွေဖြစ်ပြီးတော့အမေရိကန်စစ်သားတွေຢາກະນັ້ນຫມໍ່ຊິບໍ່ເສກະນັ້ນລောက်ທີ່ສົງຕາດານະປະຕັດປີອົກຫຼຸດတော်ຣີບາກິນປາຕີກະອົກຫຼຸດတော်ມາໂຕອະຍາຊຸອັນຍາໄດ້ຄາມາອະຄຸອະທຸສົງຊັ້ນຊິຊີຜ່ເພີບິໂລອເມຣິກັນທໍາມະນາໂຈບາຍແນ່ນະອົກຊຸຍີອຜ່ເພີຊິຊີໂລມາດາຕ້ອງຢູ່ເສກະນັ້ນແມ່ຊິດີເດນໍອະຄຸລຸມິໂອປູຕິລຸມຍາອເມຣິກັນຊິດັດຈີຖິ້ງແນ່ຈີບິໂລເຟສຈີດັນຍາຫມູພິຍິນໍປ ્યો ດອງປ ્યો ມິນີນະປ ્યો ຊິນາກະစင်စားပုံချင်းမတူဘူးစင်စားပုံချင်းမတူဘူးအဲ့တော့မြန်မာနေဦးတော်လိုင်းရေးမှလေတဖက်ကအာနာရှင်များကသူ့ရဲ့စစ်သားတွေဘယ်နှယောက်အခုဆိုရင်အများစုပြောနေတာကတောင်းကနန်းရှိတယ်နော်တောင်းကနန်းရှိတယ်တောင်းကနန်းတည်ကြည်ဒဏ်ရနေတဲ့ကိစ္စဟာသူကပူတင်နဲ့အတူတူပဲသူ့စစ်သားတွေသူ့အသက်ကြီးမဆိုင်ဘူးကျွန်တော်တို့ဘက်ကအဲ့လိုတောင်းကနန်းတည်ကြည်တန်ရဖို့ဘလို့မှခွင့်မပြုနိုင်ဘူးစဉ်းစားပုံချင်းမတူဘူးဒါကြောင့်ကျွန်တော်တို့ဟာ chain of command အောက်ကနေပြီးတော့စုစည်းပြီးသွားရမယ်ဆိုတာအဲ့ဒီ view ဟာတွေကိုပြောနေတာကျွန်တော်တို့ဒီမတေချာဘဲနဲ့ဘာမှမလုပ်စေချင်ဘူးပြောချင်တာကကိုဝင်သိမ်းနိုင်တော့ဝင်သိမ်းမယ်သူတိုက်နိုင်ရင်တိုက်မယ်မတိုက်နိုင်ပြန်ဆုံလာမှာပဲရှိတယ်ဘာဖြစ်လို့ဆိုတော့တည်ကြည်တန်ရအရခံပြီးတော့လူတွေကိုအသက်နဲ့မရင်ဘူးအဲ့တော့ဒါကျွန်တော်တို့ဒီမိုကရေစီဘက်တော်သားတွေနဲ့ဒီမိုကရေစီအစိုးရတွေကစဉ်းစားပုံနေအဲ့ဒါကိုကျွန်တော်တို့အာရာရှင်စဉ်းစားပုံစံနဲ့လူအသက်တွေရင်းပြီးလှုပ်ချင်တာလှုပ်ဆိုပြီးတော့သူတို့လှုပ်တဲ့ပုံစံတော့ကျွန်တော်တို့ဘယ်တော့မှရွေးချယ်မှာမဟုတ်ဘူးဒါကိုကျွန်တော်နှိုင်းရှင်ပေါ်ပြနေတာအာရာရှင်ကတော့သူကြီးမဆိုင်ဘူးသူ့အသက်မှာမဟုတ်တာပူတင်လည်းသူကြီးမဆိုင်ဘူးပူတင်ဆိုရင်ဘယ်လောက်ထိကြီးမဆိုင်လဲဆိုရင်တပ်သားအစ်စ်တွေကိုသူ့နိုင်ငံကလူငယ်တွေကိုအတင်းခေါ်ပြီးတင်တဲ့အမြန်ပေးပြီးတော့အလောမတက်တိုက်ပွဲပြင်းထန်နေတဲ့ဘာမူဒ်လိုယူကရိန်းရဲ့ရှေ့တန်းစစ်မြေနဲ့မြောက်ပြည်ကိုအတွေ့အကြုံနဲတဲ့ဒီလူငယ်စစ်သားတွေကိုအတင်းကျပ်လွှတ်ပြီးတော့တိုက်ခိုင်းတော့တာအဲ့ဒီမှာအများကြီးကြဆုံးနေရပိုင်းတွင်မှာလူတွေယာနဲ့ချီပြီးကြတာစစ်ပွဲတစ်ပွဲမှာဗိုလ်ချုပ်တွေအများဆုံးကြတဲ့စစ်ပွဲဒီစစ်ခါကြီးကြတာဘုံနဲ့ကျွန်တော်ကမြောပူပြကြည့်နော်ကျွန်တော်တို့ကအာနာရှင်အဲ့တော့အဲ့ဒီပြင်ဆင်မှုတွေမရှိဘဲနဲ့တွားတိုက်ကြဆိုပြီးလွှတ်ပေးလို့မရတာအဲ့ဒါကို chain of command လို့ခေါ်တယ်သို့တော့ local pdf များကျွန်တော်တို့ရဲကောင်းများလည်းကိုနီကိုဟန်နဲ့တိုက်နေတာကိုလည်းကျွန်တော်တို့ကမကတ်ကွက်ဘူး
ကူညီပေးတာပဲနိုင်တဲ့ဘက်ကကူညီပေးနေတာတို့တော့လေအများနဲ့ချီပြီးတော့စုပေါင်းပြီးလုံမှတာလေကျွန်တော်တို့စဉ်းစားနေတဲ့အကြဆုံးနည်းမှုကိုဖြစ်စီစီမှာအဲ့တော့တော်လိုင်းရစ်ကိုချင်းကတ်တဲ့နေရာမှာကျွန်တော်တို့ဒီအာနာရှင်စဉ်းစားနေတယ်လို့ကိုလူအသက်တွေကိုယင်ပြီးတော့တိုက်မှာမဟုတ်ဘူးဒါကြောင့်အဲ့လိုမျိုးအနေထားနဲ့စဉ်းစားနေမှုများရှိနေတာဖြစ်တဲ့တွင်ယနေ့အမေရိကန်အပါအဝင် UK အပါအဝင်နံပါတ်1အချက်အယိုးလေးပြောရရင်အယိုးလေးပြောမယ်ဗျာနော်ကဘာကြီးမှာကဘာကြီးမှာပေါ့နော်ကဘာကြီးမှာလမ်းပေါ်တက်ပြီးဆန္ဒပြတာเนาะဥအီရန်မှာအီရန်မှာအီရန်ပြည်သူတွေဆန္ဒပြတာလည်းကဘာလို့ထောက်ကန်တယ်ဒါနဲ့အီရန်ပြည်သူတွေလက်နက်ကင်တော်လှန်ရေးလှုပ်လာတာကိုထောက်ခံမှာထောက်ခံဘယ်သူမှမသိကြဘူးကျွန်တော်ဒါကိုထောက်ပြချင်တာเนาะကဘာကြီးမှာဒီမိုကရေစီကိုအာနာရှင်တွေကပြင်းနေနေတာကိုပြည်သူတွေကအကြမ်းမဖက်တဲ့နီးနဲ့လမ်းပေါ်ထွက်ဆန္ဒပြတာနိုင်ငံရေးပါတီထောင်ပြီးနိုင်ငံရေးနီးနဲ့နန်ဖောင်းလဲလောက်တာကိုလူတိုင်းထောက်ခံတယ်ဒါပေမဲ့လက်နက်ကင်တော်လှန်ရေးဖြစ်လာပြီးဆိုရင်ကဘာကြီးကထောက်ခံမှုကိုစဉ်းစားကြတော့တာကြိုကြောချင်တာကအချိုးအချောင်းစီလျော်မှုရှိမှသာလင်ကဘာကြီးကလက်ခံတာလူတို့ပြည်ကုလသမဂ္ဂကလက်ခံစစ်ပွဲတွေဖြစ်နေတာကုလသမဂ္ဂမတားနိုင်တာမှန်တယ်ကုလသမဂ္ဂကတနက်ကြီးဘီဆိုတနက်ကိုသူကပြောင်းချိုးထားတာကုလသမဂ္ဂရဲ့သင်္ကေတဒါနယူးယောက်မှာရှိတယ်သူကစစ်ပွဲတွေရက်စေချင်တာအဲ့တော့စစ်ပွဲကိုမီးမွေးမဲ့ကိစ္စကိုဘယ်သူမှသူကမဖြစ်စေချင်ဘူးဒါကြောင့်အာနာရှင်တွေကလက်နက်နဲ့အာကိုနဲ့အနိုင်ကျင့်လာပြီအာနာရှင်တွေကိုစိတ်ပြောင်းသွားအောင်တို့စီးပွားရေးအရာနိုင်ငံရေးအရာပိတ်ဆို့မှုတွေနဲ့ဖိအားပေးပြီးပြောချင်တာကအာနာရှင်ကိုချော့ပြီးတော့အာနာရှင်တွေတဖြည်းဖြည်းပြောင်းလဲလာဖို့အတွက်ပဲတို့ကပို့ပြီးလုပ်စီချင်တယ်ဒါကမ္ဘာနိုင်ငံကြီးပြောချင်တာကသူ့ကိုအရက်စကားနဲ့ပြောဖယ်ချင်လိုက်မယ်ဗျာစကားမပြောဘူးဗျာခဏတော့ဒီ non violent လုပ်တဲ့လူတွေကိုအားပေးမယ်ဗျာသူ့နိုင်ငံကိုအလဲခေါ်မယ်ဗျာပညာတွေပြင်ပေးမယ်ဗျာသင်ဟိုနိုင်ငံသားတွေခလုံးွက်ပေးမယ်ဗျာသင်တန်းတွေခေါ်ပေးမယ်ဗျာနော်အန်ဂျီအိုတွေရတဲ့စင်တို့တွေလုပ်ငန်းတွေထောက်ကပ်ပေးမယ်အဲ့ဒါမျိုးဒီလောက်ငယ်တဲ့မှုပပြောင်းငယ်ရင်းနဲ့မလုပ်ပဲဝင်တုံကနိုင်ငံရေးရအဆိုရအဝတိမှပြုလိုက်မယ်အဲ့ဒီဝန်ကြီးတောင်းအားပေးမယ်ပတ်စံတွေထောက်ပံ့ပေးမယ်တော်လိုက်ဘက်တော်သားတွေဒီမိုကရေစီဘက်တွေပေးမယ်ပညာတွေသင်ပေးမယ်ဟုတ်ခါတွေပြအောင်လုပ်ပေးမယ်ပြုမယ်ပြီးတော့ခဏတော့အရက်သားဒီလိုအပ်နေတဲ့အထောက်ပံ့အကူအညီတွေပေးမယ်အစားအသောက်တွေပေးမယ်ရိတ်ခါတွေပေးမယ်ဆေးဝါးတွေပေးမယ်ကာကွယ်ဆေးတွေပေးမယ်လမ်းသနားတွေပေါက်ပေးမယ်ကျောင်းတွေတည်ဆောက်ပေးမယ်အဲ့ဒါကိုဘသူရွေးထားလဲအခုအီလန်တွေကိုဂျပန်ရွေးထားတာဂျပန်ဆိုရင်ဒီလမ်းစဉ်အရာဥကာဆာကိုခံထားပြီးတော့ခဏတော့လို၄ကီကိုလိုနီယာမှာစောက်ပေးမယ်ဒီရခိုင်လိုနီယာမှာကျောင်းတွေသူစောက်ပေးမယ်လမ်းတွေစောက်ပေးမယ်သူကဒီလမ်းကျောင်းကိုရွေးတာပြောချင်တာကပဋိပက္ခကိုပို့တဲ့ conventional war လို့ခေါ်တဲ့အလွန်တကြီးမားတဲ့စစ်ပွဲကြီးဥတီတာကိုကမ္ဘာကြီးကမ္ဘာနိုင်ငံများကလက်ဝင်မရှိဘူးပြောချင်တာကဗျာလင်မယားနှစ်ယောက်ရန်ဖြစ်တယ်ဆိုပါစို့တော့မို့ညီကိုနှစ်ယောက်ရန်ဖြစ်တယ်ဆိုပါစို့တော့မို့သူငယ်ကြီးရတယ်ဆိုဘသူကမှပို့ပြီးထိုးအောင်အားမပေးခြင်းပို့ပြီးတော့ရော့မင်းလက်တော့ယူမင်းလက်တော့ယူမင်းလက်ဓာတ်ယူငါလက်ဓာတ်ယူဆိုတော့နှစ်ဖက်လုံးကဒီထဲမှာဝင်မပါခြင်းအဲ့တော့ဒုတို့ချင်းရိုက်တဲ့ဟာနေပြီးတော့အချင်းချင်းလက်တီချင်းထိုးအောင်ပဲသူတို့ကရှော့ပြီးတော့နောက်တစ်ခုကလည်းတကယ်မတရားလုပ်တဲ့လူကိုသူကတခြားနည်းနဲ့သူကလုပ်ပြီးတော့ညှိနှိုင်းလို့ရအောင်ဂျားဝေဖြန့်ပြန့်ပြေးတာမျိုးကိုကဘာကြီးကသွားကျင်တာအဲ့ဒါကုလသမဂ္ဂပဲဒါကြောင့်ကျွန်တော်တို့ကကုလသမဂ္ဂကိုအမြဲတမ်းနားမလဲတာအကုလသမဂ္ဂ statement ပဲထုတ်နေတယ်ဒါအဲ့ဒါဖွဲ့စည်းထားတဲ့ရိုချက်ကဒီတိုင်းသွားနေတာအဲ့တော့အဲ့လိုအနေထားကနေပြီးတော့သူတို့သွားတဲ့လမ်းကြောင်းအတိုင်းကိုကျွန်တော်တို့အမျိုးသားကောင်းဆောင်ဦးကျော်အောင်ဆန်းရဲ့သမီးဒေါ်အောင်ဆန်းစုကြည်ကအဲ့ဒီအချက်ကိုကောင်းကောင်းသိတယ်။ဘာကြောင့်သူသိတာလဲ။ဦးကျော်သမီးဖြစ်လို့ပေါ့။အဲမင်းစကားလေကော။ဦးကျော်သမီးဆိုတာလူတိုင်းသိတာပဲ။မှန်တာပေါ့
ကျွန်တော်တို့ကိုယ်တိုင်တော့ကျွန်တော်ကိုယ်တိုင်တော့တခါတလေသူ့အထင်လွဲတာဒီအများကြီးဖြစ်ခဲ့တယ်။ဒါရိုးရိုးသားသားပြောတာ။ဘာကြောင့်ဘိုးချုပ်သမီးလို့ဘိုးချုပ်သမီးဖြစ်တဲ့အတွက်ကပ္ပခေါင်းဆောင်တွေကသူကငကိုတဲ့စကားပြောဘူးလား။ဥမာဆရာစိုးဝေစိုးနဲ့တည်းတဲ့လူကဆရာစိုးဝေစိုးဒီ UNG အခင်းချင်းကိုနားလဲအောင်သူပြောပြနိုင်တယ်လေ။ဟုတ်လားမလား။အဲ့တော့လမ်းမရလူနဲ့တွေ့တာမှမဟုတ်တာ။အဲ့တော့ဘိုးချုပ်သမီးဖြစ်တဲ့အတွက်သူဒီငငယ်တဲ့ကကမ္ဘာကောင်းဆောင်တွေမြန်မာနိုင်ငံမှာရှိတဲ့ခေါင်းဆောင်တွေရဲ့နိုင်ငံရေးအခင်းကျင်းတွေကိုနားနဲ့မဆက်အောင်သူကြားဘူးလေပြီးတော့အိန္ဒိယခေါင်းဆောင်တွေမြေရူးတို့ဘာတို့လဲသူအိန္ဒိယမှာသာမတ်သူ့မိသားစုတွေကျင်မှာသူအဲ့ဒီခေါင်းဆောင်တွေနဲ့စကားပြောပြီးတော့အကုန်ဥမာစီးပွားရေးလုပ်ငန်းရှင်တွေဆိုပါစို့စီးပွားရေးလုပ်ငန်းရှင်တွေရဲ့မိသားစုဝင်တွေကသူတို့စီးပွားရေးသမားအချင်းချင်းစကားပြောဆိုတာကိုသူ့အဖေအားတစ်ဆင့်သားသမီးတွေကြားနေမှာပဲအိမ်မှာအနေဆုံးသမင်းဝိုင်းမှာပြောနေရအဖြစ်ဘယ်စီးပွားရေးသမားကဘယ်လိုလုပ်လိုက်တယ်ငါကဘယ်လိုအကွက်လောက်လိုက်တယ်ဘယ်အကွက်နင်းလိုက်တယ်အကြောင်းဒီဥစ္စာကသူတို့ရင်းနှီးလိုက်တယ်ဒီဥစ္စာကဘယ်လိုလှောင်လိုက်တယ်ဒါကြောင့်ဘယ်လိုပြတ်သွားငယ်တဲ့သူကကြားမနာဝရှိနေတာလေအဲ့တော့ကျွန်တော်တို့အမျိုးသားကောင်းဆောင်ကကျွန်တော်တို့တာမန်ပြည်သူနဲ့မတူတဲ့တစ်ချက်ကကျွန်တော်တို့လက်လန်းတော့မမီနိုင်တဲ့ကိစ္စเนาะဘုရားဥစ္စာဆိုကျွန်တော်တို့လက်လန်းလို့မမီနိုင်တာအဲ့တော့မမီတဲ့ကိစ္စကသူငငယ်တဲ့ကြားမနာဝရှိနေတာဥအောင်ဆန်းဦးလည်းရှိတယ်ဒါဥအောင်ဆန်းကတော့သူဝင်မပါခြင်းလို့မပါတာအဲ့တော့အဲ့လိုရှိနေရကနေပြီးတော့အဲ့ဒီကြာဘူးနာဝတွေကနေသူကိုယ်တိုင်ကတက်ကတော်မှာတက်ခဲ့တာတွေသူကိုယ်တိုင်ကနောက်ပိုင်းကုလသမဂ္ဂမှာလုပ်ခဲ့တာတွေပြီးတော့သူကပဒီနိုင်ငံခေါင်းဆောင်ရဲ့တာဝန်ကြီးပြီးသူကိုလာပြီးပိတ်ဆွေတဲ့ဇကားတွေသူကိုယ်တိုင်လိလထားတာတွေအားလုံးနဲ့ပေါင်းကြည့်လိုက်တဲ့ခါကျရင်ဒီကရတော်ကကျွန်တော်ထောက်ပြတဲ့ချက်ကိုသူကကောင်းကောင်းသိတယ်ပြောချင်တာကလက်နက်ကင်ဒေါ်လာကြီးလုပ်ရင်ကဘာကြီးကလွယ်လွယ်ကူကူထောက်ခံမှာမဟုတ်ဘူးအားကြောက်လေ။အားကြောက်လေ။အဲ့ဒီကနေတော့က9 11ဖြစ်သွားတယ်လေအများကြီးဆိုင်တယ်။9 11ဖြစ်သွားတဲ့ခါကျတော့ဒီအဲ့ဒီကနေတော့အကြမ်းဖက်သမားတွေကိုအမေရိကန်နဲ့အနောက်နိုင်ငံများကနှိမ်နင်းတဲ့အချိန်မှာလက်နက်ကင်တဲ့အတန်ကိုသူကြားကိုမကြားကျင်တော့တာ။အဲ့ဒီမှာသူတို့က non violence နဲ့ဒီ politics ဆိုသူကအပြည့်ဝအားပေးတာသူကလက်နက်ကင်နဲ့အကြမ်းဖက်လမ်းစဉ်လို့သူကသတ်မှတ်ပြီးတော့စစ်ပွဲကိုပို့ပြီးတော့အားကောင်းစေမယ့်အရာကိုသူတို့ကအားမပေးတော့တာအဲ့တော့စစ်ကောင်စီကလည်းကောင်းကောင်းသိတော့ဒေါ်စန်းစုစည်းသိတယ်လို့ပဲသူကလည်းအဲ့ဒါကိုလှုပ်ရှားတော့တာသူဒီစစ်တပ်ကအာဏာသိမ်းလိုက်ပြီးလက်နက်တကယ်ကျန်ပြီးဆိုရင်ကမ္ဘာကြီးကအားမပေးခြင်းဘူးပြောချင်တာကလက်နက်ကင်ဒေါ်လာကြီးကိုမမြောက်ပေးဘူးဒါကျွန်တော်တို့ရဲ့အဓိက point တော့မမြောက်ပေးဘူးမမြောက်ပေးတဲ့ခါကျတော့ခင်ဗျာတပြေးကြဆုံးလို့ပြောချင်တာအရှိတိုးလို့မရဘူးပြည်သူကလည်းအားမပေးဘူးအခက်ဆက်ဆက်ရဲ့အနေအထားအရပြည်သူကလည်းအပြည့်ဝအားမပေးခဲ့ဘူးကျွန်တော်တို့တိုင်းသားတွေလက်နက်ကင်ဒေါ်လာကြီးဖြစ်နေတာကြားပြီးတိုင်းနိုင်ငံလုံးအားမပေးခဲ့ဘူးအဲ့တော့သူ့ဘက်ကလည်းအခွန်မကျွတ်သေးဘူးပြောချင်တာကအယောင်အပြည့်မပြောင်းသေးဘူးအဲ့တော့ပြည်သူကလည်းအာမပီးဘူးကဘာကြီးကလည်းအာမပီးသေးဘူးအဲ့တော့ကရတော်ကသွားတဲ့အတိုင်းပဲ conventional war ပုံစံနှစ်ဖက်ထိတ်တိုက်တွေ့ပြီးတော့တေချေပြက်စီးတဲ့အရာကြီးတစ်ခုလုံးကိုသွားဖို့အတွက်ကိုကဘာကြီးကအာမပီးခြင်းဘူးဒါကြောင့်သူတို့ပြောလေသူတို့ပြောတဲ့အတိုင်းသူတို့တိဆောက်ပေးတဲ့အတိုင်းမြန်မာနိုင်ငံကိုအထူးသဖြင့် 88 နောက်ပိုင်းမှာကဘာကြီးအပြောင်းလဲနေတူမြန်မာနိုင်ငံရေးသမားတွေကိုသူတို့ကအယောင်တင်ပြီးတော့တာဘုဒ္ဓကိုစတင်လေဒေါအောင်ဆန်းစုကြည်ကိုစပြီးတင်ပြီးတော်စားစုကြည့်အစားအကြောင်းတင်ပြီးတယ်ကျွန်တော်ရောက်လာတဲ့မြန်မာနိုင်ငံကြီးသူရဲကောင်းတွေအားလုံးเนาะသူတို့နိုင်ငံကိုရောက်လာတဲ့ NCGB တွေရောဘသူဘစုပေါ့ចောင်းသားတွေ APS တွေအကုန်လုံးအကြောင်းတင်ပြီးပြီးတော့ចောင်းတွေတက်ခိုင်းနေပညာရေးသင်ခိုင်းနေမျိုးဆက်တွေထားပြီးတော့ပြည်တွင်းမှာပြည်တွင်းကလည်းဒီစစ်ကောင်စီကိုအပြောင်းလဲဖြစ်ဖို့အတွက်သူတို့ကအားပေးတယ်ဖိအားပေးတယ်မျိုးစုံနဲ့ပေးတယ်ဆန်ရှင်တွေလုပ်တယ်တန်ရုံးကနေပြီးတော့တန်ရေးတမန်ကြီးနဲ့စစ်ကောင်စီနဲ့နောက်ွယ်မှာ behind the scene ပေါ့နောက်ွယ်မှာကျွန်တော်တို့မမြင်တဲ့နောက်ွယ်မှာနှိမ့်နိုင်မှုတွေအချင်းချင်းလောက်တာဘသူကဥဆောင်မိလာလောက်တယ်အထက်လွတ်တော်မှတ်တယောက်ကြီးဒေါ်စန်းစုကြီးအကျယ်ကျုပ်တဲ့အချင်းလုံးလာတယ်စစ်ကောင်စီဘက်ကဘသူကလာတယ်ကျွန်တော်ထင်တယ်ဥအောင်ကြီးထင်တယ်နော်ဥကြီးညော့လာဥအောင်ညော့လာအလုသမားဝန်ကြီးလေကျွန်တော်နာမည်မေးသွားပြီကျွန်တော်မှားပါဆိုလို့သူနဲ့တူလာပြီးနှိမ့်နိုင်ကြတယ်ပြောချင်တာကမြမပြေကိုလက်နက်ကင်ဒေါ်လာရေးလမ်းစဉ်မှာသွားပဲနဲ့စစ်ကောင်စီကိုပဲဖိအားပေးပြီးသူတို့ကိုပြောင်းစေခြင်းပြောင်းစီခြင်းတဲ့ခါကျတော့စစ်ကောင်စီကိုသူတို့ကပြောတယ်မင်းတို့ဘာလို့ကြင်လဲပြောအေးစေးပြောင်းတော့အဲ့ဒီအချိန်မှာသူတို့ကပဲငါတို့ကတော့ဒီ2008ဖွဲ့စည်းပုံကြီးကိုယူမယ်ငါတို့ဒီ25ရာခိုင်နှုန်းယူပြီးတော့တိုင်းပြည်ကိုငါတို့ကဒီ
နဲ့အဲ့ဒီအခုတို့ပြောတယ်ကာလုံကတဆင့်ဒီယာဓုတွေကတော့ထိန်းထားမယ်အဲ့ဒါကလည်းဘာမှမထူးဆန်းဘူးလေကျွန်တော်တို့အင်္ဂလိပ်ကိုလိုနီအစိုးရလက်ထက်မှာတုန်းကဒီရွှေရင်စိမ်းလွတ်လပ်ရေးပေးသလိုပဲလေဒီမြန်မာနိုင်ငံမှာနိုင်ငံဝင်တွေနဲ့အုပ်ချုပ်ခဲ့တဲ့ပုံစံအတိုင်းပဲကိုလိုနီတွေကအရေးကြီးတဲ့ဝန်ကြီးဌာနတွေကိုကင်ထားသလိုပဲစစ်ကောင်စီကအဲ့လိုပြကင်ထားတာသူတို့ကသိပြီးသားโอเคဒါဆိုရင်သိကြလားသိကြတယ်ဒါဆိုရင်မင်းတို့အရပါတွေကိုနိုင်ငံရေးလုပ်ခွင့်ပေးမှာဟာပေးမယ်ဒါဆိုရင် NLD ပါတီဝင်ဒေါ်ဆောင်စုကြည်အပါဝင်ရပ်သားတွေကိုလွတ်လပ်စွာရုပ်ောက်ပဲလို့ငါလုပ်ပေးမယ်နိုင်တဲ့လူငါတို့ထွဲပေးမယ်ဒါပေမဲ့ဖွဲ့စည်းပုံရငါတို့25ရင်းတို့ယူထားမယ်ငါတို့ပါတီရလည်းငါတို့ရေးကောက်ပဲပွဲမှာပြဥမာကြက်ခိုင်ပြည်ပါတီပေါ့ပေးဝင်ပြီးတော့ငါတို့ရရတာလို့ဒီတိုင်းပြည်ကိုတဖြည်းဖြည်းသွားပြီးငါတို့နောက်ဆုတ်ပေးမယ်ဆိုတဲ့ဟာကိုသူတို့ကတဲပြလိုက်တဲ့ခါမှာကဘာကြီးကလည်းအဲ့ဒီလမ်းကြောင်းဖြစ်ဖို့အတွက်ကနတော့ကသူတို့အနှစ်30ကြာမြန်မာနိုင်ငံရေးသမားတွေဥမာဒေါ်စင်မအောင်တို့အပါဝင်ပေါ့နော်ဟုတ်ဒီမြန်မာနိုင်ငံရေးသမားတွေကိုသူတို့ကလေ့ကျင့်ပေးထားပြီးသားအဲ့ဒါနဲ့ကွတ်တိဖြစ်တဲ့အချိန်မှာအဲ့ဒီအပြောင်းလဲသူတွေးတဲ့တိုင်မှုအ ਨੇ စုံနဲ့ပြေးပြောင်းလဲတယ်ပြောချင်တာကဒီနေ့လို့ဖြစ်လာမယ်ကွန်ဗက်ရှင်နယ်ဝါကိုရှောင်ကျင်တဲ့အတွက်သူတို့ဒီသူတို့တွားကျင်တဲ့လမ်းကြောင်းအတိုင်းကုလသမဂ္ဂရဲ့စံနဲ့လည်းညီအောင်အာဆီယံတွေကလည်းအဲ့ဒီအချိန်မှာအားပေးတယ်အာဆီယံကလည်းမြန်မာပြည်မှာစစ်ဖြစ်တာကိုမလိုလားဘူးအဲ့တော့သူတို့အတွင်းဝင်နိုင်ငံဖြစ်တဲ့အတွက်သူတို့လည်းကဘာကြီးနဲ့စီးပွားရေးလုပ်ဖို့အတွက်အဲ့ဒါကိုဝိုင်းပြီးဖိအားပေးတဲ့အခါမှာနောက်ဆုံးကျတော့ဥခင်ညုံကစပြောင်းတာအဲ့တော့ဝန်ကြီးချုပ်ဥခင်ညုံဒါပေမဲ့ဥခင်ညုံကလည်းအမားကြီးနေဖြစ်တော့သူတို့ဥခင်ညုံကိုထောင်ထဲထည့်ပြီးတဲ့အချိန်မှာဥသိမ့်စိန်တက်လာပြီးမှဥသိမ့်စိန်ကနေအပြောင်းလဲဖြစ်ပြီးတော့အဲ့ဒီအချိန်မှာရှိတဲ့ဥတန်းရွှေကြီးကကြက်ခံဖူဖူအသင်းကြီးကိုကြက်ခံဖူဖူပါတီလို့ပြောင်းလဲလိုက်ပြီးတော့ထောက်ရှစ်ကိုအတီးပြုတ်ပြီးတဲ့အခါမှာသူတို့အဲ့ဒါကိုအတွင်ပြောင်းတဲ့ကိစ္စကိုကဘာကြီးကလက်ခံလိုက်တာဒါဆိုရင်ကဘာကြီးတွားနေတဲ့လမ်းကြောင်းတွေကဘာကြီးဖြစ်နေတဲ့လမ်းကြောင်းတွေဒီလမ်းကြောင်းတွေတဲ့သွားတာတဲ့လက်တက်လက်တက်ပေါ့သူတို့ပြောတဲ့ဂတိတည်တယ်ဦးသိန်းစိန်ကလည်းသူတက်တက်ကျင်2012ကစပြီးတော့ဖြေလျှော့မှုတွေလုပ်တယ်နိုင်ငံရေးအကျဉ်းသားတွေအကုန်လွတ်တယ်တော့ဒီတိုင်းပြည်မှာစီးပွားရေးတွေဖွင့်တယ်ကဘာကောင်းဆောင်တွေနဲ့စကားပြောတယ်ကဘာကောင်းဆောင်တွေကလည်းဦးသိန်းစိန်အစိုးရကိုဖိတ်တယ်အမေရိကန်အစားဖိတ်တာအမေရိကန်နယူးယောက်မှာဦးသိန်းစိန်ဒီနယူးယောက်မှာစကားတော်တာပြောလိုက်သေးတယ်အဲတော့ view နဲ့တော့ interview သေးတယ်အဲပြီးတော့ဥရပကိုဖိတ်ပေးတယ်သူတို့ကို UK ကိုဖိတ်တယ်ဥသိမ်းစိဆို UK မှာလာပြီးမစ္စမီနဲ့ပါနဲ့စကားတွေပါလေလာပြောလက်ဆွဲနှုတ်ဆက်မှုတွေအများကြီးလုပ်သွားကြတယ်နော်အဲ့လိုမျိုးသူတို့ကိုနေရာပေးပြီးပြီးတော့သူတို့ရဲ့ကျူးလွန်ခဲ့တဲ့ကဏ္ဍတော်ကရာဇဝတ်သားတွေကိုအရေးမယူဘူးဆိုတာသူတို့သိတယ်ဘာဖြစ်လို့တိုင်းပြည်ကို conventional war အနေနဲ့မပြောင်းစေခြင်းတဲ့အတွက်သူတို့ဒီမသိကျင်အောင်ဆောင်မျိုးချပြီးတော့သူတို့ဒီလမ်းကြောင်းကိုတွဲတင်တာပြီးတော့ဒေါ်စန်းကြီးကိုတည်ဒါပေမဲ့တပတ်ကမယူသားဘူးဘာကူမယူသားတာလေ2012တည်းကဒေါ်စန်းသူကြီးကိုမလွှတ်ခင်တည်းကသူတို့ဒီရိုဂျာကိစ္စကိုဖောက်ကွယ်ပလိုက်တာအဲ့တဲ့ကဘာကြီးကသိပြီဒါပေမဲ့ထိန်းနေတယ်အဲ့တော့သူတို့ဂရီတီမလားကြည့်တယ်2012မှာသူကစပဲစလိုက်တယ်သူကရိုဂျာကိစ္စကိုနည်းနည်းပဲစတယ်ပြီးတော့မိထီလာနဲ့တခါလာရှိုးတွေပါကြီးလှည့်ပြီးတော့မိထီလာကိုလှုပ်လိုက်တဲ့ကဘာကဘာကြီးကမကြိုက်ဘူးဒါပေမဲ့တီးခံနေသေးတယ်ပြီးမှ2015မှာတော်ဆန်းစုကြည်အစိုးရဖြစ်ပြီးအပြောင်းလဲဖြစ်ပြီးတဖြည်းဖြည်းနဲ့ဆွဲခေါ်သွားပြီးတော့ပြောချင်တာကဒီပြောင်းလဲခြင်းနဲ့ဒီလူတွေရဲ့ဂတိစကားကိုကဘာကြီးကနောက်ဆုံးအချိန်နဲ့လက်ခံပေးလိုက်တာတို့တော်လေ2020လဲကြာတော့တို့ဒီဂတိမတည်ပဲနဲ့နိုင်ငံတော်အာဏာကိုတို့ငကိုလုံနေကြလမ်းတိုင်းနဲ့ပြန်ရွေးလိုက်တဲ့အခါမှာခဏတုန်းကဒီဓာကြီးကိုပုံဖော်လိုက်တဲ့ပိတုကပညာရှင်များဖြစ်တဲ့UK နိုင်ငံအမေရိကန်နိုင်ငံ EU နိုင်ငံတို့ကတခါတည်းပက်လက်လန်ကြွားသွားတာအဲ့တော့ဖွဲ့တဲ့ခါကျတော့လေစောစောလိုပဲသူတို့ဘလောက်ပက်လက်လန်ကြပြီမလဲသူတို့တွားကျင်တဲ့လမ်းကြောင်းဟာအလုပ်မဖြစ်ဘူးဆိုတာကသူတို့လည်းသိတယ်ကျွန်တော်တို့လည်းသိတယ်ဒါပေမဲ့အဲ့ဒါကိုထပ်ပြီးပြဖို့အတွက်ကျွန်တော်တို့ဒီသူတို့ကိုချင်းကပ်ရတယ်သူတို့ထပ်ပြီးတော့ပြည်သူတွေအားလုံးညီညွတ်အောင်အခုလိုတပိတ်တွေပြောပြရတယ်ပြည်သူတွေအားလုံးကျွန်တော်တို့ဒီဒီလိုပုံစံနဲ့တွားမရတော့ဘူးငါတို့ကိုသူတို့ကဒီတိုင်းတွားရင်သူတို့ငါတို့အလုံးဖမ်းမယ်ထောင်ထဲထည့်မယ်အဲ့ဒီချိန်မှာသူတို့ဒီဖမ်းမိတဲ့လူတွေကိုလည်းသူတို့ကအခုလိုတေးတန်းနေချလိုက်တဲ့ခါကျတော့ငါတို့ဒီကိုကုတ်ကူကွာကွယ်ဖို့အတွက်လက်နက်ကန်တပ်မတော်ကြီးဖွဲ့ရပြီဆိုတဲ့အစိုးရတစ်ဖွဲ့ကိုကျွန်တော်တို့ကစတွားတာတွားတဲ့ချိန်မှာလည်းသူတို့ကခဏလိုပါပဲအပြည့်ဝမထောက်ခံရဲဘူးဖြစ်နေတယ်အဲ့တော့သူတို့ကဘာလို့လဲမစုတ်မပုတ်နေနဲ့အန်ယူဂျီကိုလည်းအတိမမပြုတ်သေးဘူးအဲ့ဒီချိန်မှာစစ်ကောင်စီရဲ့ကိုယ်စားလှယ်လည်းအတိမတ်မြေပွဲနဲ့ဥကြုံမိုးထွန်းမှုပဲဆက်ပြီးတော့ပုံစံနဲ့တတိသူတို့လှုပ်ပေးလိုက်တယ်။အဲ့တော့အဲ့ဒီချိန်မှာကုလသမဂ္ဂအဖွဲ့အစည်းတွေကကျွန်တော်လှုပ်ရှားမှုတွေကနေတဖြည်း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 လာလိုက်တဲ့အခါမှာဟိုဘက်ကမလျှော့ဘူး။ဖြစ်ချင်တာကဟိုဘက်ကနိုင်ငံရေးပြည်ရဲ့ပဲမကြွယ်တာလားတို့ဒီမို့သူတို့ယုံကြည်တဲ့လက်နက်အားကိုးနဲ့ပဲအပီးတိုင်ရှင်းမယ်ဆိုတာကို
လှုပ်ချင်တာလားဒုတိယမို့သူတို့ယုံကြည်တဲ့သူတို့ရဲ့ခေါင်းဆောင်တရုတ်ရုရှားပဲသူတို့ကိုမီဒီလူတွေကိုမြန်မြန်ရှင်းအသံမထွက်စေနဲ့မြန်မြန်မရှင်းငါတို့ကဘာကုလသမဂ္ဂမှာမင်းတို့ကိုကာကွယ်ပေးလို့မရတော့ဘူးပြောလို့မရတော့ဘူးဆိုတာဘူးဟိုဘက်ကပဲမြှောက်ပေးလိုက်လားမသိဘူးသူတို့ဒီရှင်းတော့မစင်စားပဲနဲ့ကဏီလိုဖြစ်စဉ်ကြီးတွေမင်းတက်လိုဖြစ်စဉ်ကြီးတွေအကြီးအကျယ်လူမျိုးတို့ပေါ့နော်ဒီလိုက်ကော်မှာဖြစ်တဲ့ကိဖရူဆိုးမှာဖြစ်တဲ့ကိစ္စတွေထက်လောက်လာတဲ့အခါမှာဘယ်လိုမှဒါကြီးကဆက်ပြီးတော့သွားလို့မရတော့ဘူးအဲ့ဒီအချိန်မှာနောက်ဆုံးသူတို့ဒီ NUG အစိုးရကိုအတိမတ်ပြုတ်ပြီးသွားမှရတော့မယ်ဆိုတော့သူတို့ရဲ့ရှစ်သလန်းတိုးလာတယ်ဒါပေမဲ့ရှစ်သလန်းတိုးလာလို့ပဲနောက်တစ်ဆင့် conventional war ဖြစ်ဖို့အတွက်ကလုံနေသေးတယ်အဲကြောင့် NDA မှာ non lethal weapon လို့ပြောထားတာဖြစ်တဲ့လက်နက်မပါသေးဘူးဒါပေမဲ့ကျွန်တော်တို့လက်နက်ကန်ပြီးသွားနေတဲ့ကျွန်တော်တို့တော်လှန်ရေးကိုငါကိုသူတို့ပြောတဲ့ non violence ဆိုသွားမရဘူးဆိုတော့သူတို့လက်ခံထားပြီးဒုသောလေအပြည့်ဝလက်မပါသေးဘူးအဲ့ဒီချိန်မှာကျွန်တော်တို့ကကိုနီးကိုဟန်နဲ့ဘလောက်ထိကျွန်တော်တို့နိုင်ငံရေးကိုကစားကြတယ်လဲဆိုရင်သူတို့ဘက်ကအပြည့်မပါသေးဘူးဒါပေမဲ့မင်းတို့မပါလဲငါတို့နီးငါတို့ဟန်နဲ့ဖွဲ့လို့ရတယ်ငါတို့ပြည်သူပတ်စံနဲ့ငါတို့ရအောင်ဖွဲ့မယ်သူတို့ကလည်းအဲ့ဒါလက်ရှောင်နေတယ်အဲ့ဒီချိန်မှာကျွန်တော်တို့ပြည်သူတွေကကိုပတ်စံနဲ့ကိုကျွန်တော်တို့ဘာစလို့ကြလဲအားလုံးမှတ်မိတယ်သူတို့ခွက်တိကနဲ့ပတ်စံစလို့ကြတယ်ရပ်ပိုင်းတွေမှာပတ်စံဆယ်တန်းပြီးသွားတယ်ကျွန်တော်တို့အမေရိကန်ကတပွဲအဲ့ဒါနဲ့ကျွန်တော်ဘုံရောက်တယ်ထီလက်မှတ်တွေရောက်ပတ်စံတွေရှာတော့ဒါကိုကျွန်တော်တို့လုတ်ပြတဲ့အခါမှာကိုနီကိုဟန်နဲ့လှုပ်လာပြီဆိုတာကိုကြည့်တဲ့အခါမှာသူတို့ကအမြင်မတော်လို့ကူညီတဲ့ပုံစံကိုသွားပါဒီလမ်းကြောင်းဝင်ပါသူတို့မြောက်ပေးတာမဟုတ်ဘူးပြည်သူတွေကအကွက်ကိုရွေးချယ်တာပြည်သူတွေကလည်းရွေးချယ်တဲ့နီလန်ကုန်သွားပြီပြောချင်တာကဒီပုစာတပုတ်ဟိုတွက်ဖို့အတွက်တွက်နီးတွေကုန်သွားပြီဒီတွက်နီးရလွယ်တခြားတွက်နီးမရှိတော့တခြားတွက်နီးကိုသွားရင်အပြည့်မထွက်ဘူးအမြင်နဲ့ဒီပုစာရဲ့ပေးချက်ကိုပြပြန်ရောက်မှာအပြည့်ကိုမလာဘူးအဲ့တော့ဒီပုစာရဲ့အပြည့်သည်သူတို့လက်နဲ့နဲ့လုပ်နေတာကိုလက်နဲ့နဲ့ပြန်တိုက်มาရတော့မယ်ဆိုတဲ့အမြင်ကိုကျွန်တော်တို့ကပြတော့တာအဲ့ဒီပြဖို့အတွက်လေမင်းတို့ငါတို့မထောင်ပေးနဲ့ငါတို့ကငါတို့လုပ်မယ်ဆိုပြီးတော့ကိုဟာကိုကိုပြီးကိုတက်ကြီးကိုကိုတီထောင်တာဖြစ်ချင်တော့ကျွန်တော်တို့ပြည်သူတွေကကဘာအနှံ့ရှိနေတာကျွန်တော်တို့ပြည်သူတွေကငကိုတွေကအလှူဒန်းရက်ရောတာဗျာကျွန်တော်တို့ပြည်သူတွေကနဂိုရဲကအမှန်တရားကိုမျက်နှူးကြတာဒီအချက်တွေဒီအချက်တွေကိုကြည့်လိုက်တဲ့အခါမှာကျွန်တော်တို့ပြည်သူတွေကဘလောက်ချစ်ဖို့ခေါင်းလဲဆိုရင်အန်ယူဂျီမမဟုတ်ဘူးကိုယ့်ရဲ့မြို့နယ်ကိုယ့်ရဲ့ရွာတွေအဲဒီ PDF တွေအစားလှူတော့လာအဲ့တော့အင်အားကပြည်ပြည်များလာတယ်အဲ့ဒီတည်းမှာကျွန်တော်တို့အင်အားကောင်းမှုတွေသူတို့ဘက်ကအောက်ခြေကတက်တွေကစိတ်တက်ယူရင်းသွားတာအဲ့တော့ကျွန်တော်တို့ဒီကဒီမီဂျူမောင်းပြတ်တင်နေကျွန်တော်တို့သူရဲကောင်းတွေရဲဆက်တတ်တည်နေအောက်ခြေကိုတဖြည်းဖြည်းဖြည်းတမြုပ်ပြီးတမြုပ်ရှင်းတဲ့ခါမှာအရှိတရားပြတဲ့အတွက်မြို့တော်တော်များများဟာလေသူတို့လည်းလုံးဝထိန်းချုပ်လို့မရဘူး90ရာခိုင်နှုန်း90ရာခိုင်နှုန်းကကျွန်တော်တို့ကထိန်းချုပ်မှုအောက်ကိုရောက်ကုန်ပြောချင်တာမြို့ပြအုပ်ချုပ်ရေးတစ်ခုလုံးစီဒီယံဖြစ်ကုန်တာအဲ့တော့ကျွန်တော်တို့ဒီလက်တွေ့လုပ်ပြလာပြီးဒီအဆင့်ကိုရောက်လာပြီးနောက်တစ်ဆင့်ကိုသွားဖို့အတွက်ကအဲ့ဒီချိန်မှာအမေရိကန်လွှတ်တော်ကိုယ်စားလှယ်တွေကအရှိရေးကိုအမြောင်မြင်ကိုအရန်ကြုံမြင်တဲ့အတွက်အမအက်ကိုမိနစ်တွေကပြတ်ထန်တယ် NDA ကိုမိနစ်တွေကပြတ်ထန်တယ်ဒါပေမဲ့အဲ့မိနစ်တွေကပြတ်ထန်တဲ့ NDA နဲ့ဘလုံတော့ဘူးအဲ့ဒီ NDA နဲ့ဘာမအက်ကိုဒီနှစ်မှလာပြီးပေါင်းထည့်မယ်ဆိုပြီးထက်လုပ်ပေးလိုက်တယ်ဒါပေမဲ့တဆင့်ကြံနေတယ်ဘာလို့ကြံနေတာလဲ conventional war လို့ခေါ်တယ်နှစ်ဖက်ထိတ်တိုက်စစ်ဖြစ်ဖို့နှစ်ထပ်စစ်ဖြစ်ဖြစ်ဖို့အတွက်ပါပြင်မယ်ကျွန်တော်တို့မှလက်နဲ့လုပ်ပြီးပြောချင်တာအင်အားကြီးတယ်အဲ့ဒါကိုသူတို့ဘလို့ပေးမှာလဲဒီအနေထားကိုသူတို့စိတ်ပြောင်းသွားပြီးတော့ဒီအနေအထားကိုရောက်ဖို့အတွက်ကျွန်တော်တို့ဘာဆက်လုပ်ရမလဲဘာလုပ်နေတာလဲဒုတိမို့ဘာလုပ်ပြရအောင်မလဲဒုတိမို့ဘယ်လောက်ထိသူတို့ဆုံးဖြတ်ထားတယ်လဲဘယ်အချိန်မှာသူတို့ပြီးမှာလဲအဲ့ဒါတွေအားလုံးကြီးကျွန်တော်တို့မေးရမယ်မေးကုန်မယ်ဒုတော်လေဒီအနေအထားဒီမေးခွန်းတွေကိုကျွန်တော်တို့ခေါင်းဆောင်တွေကျွန်တော်တို့ပါချီပါချက်တောင်ပြည်ပြည်ကျွန်တော်တို့ခေါင်းဆောင်တွေမသိစရာမရှိဘူးဆရာကြီးဇော်ဝေဆိုမသိစရာမရှိဘူးဒေါ်စင်မအောင်မသိစရာမရှိဘူးဒေါက်တာဆာဆာမသိစရာမရှိဘူးဝန်ကြီးချုပ်ကြီးမသိစရာမရှိဘူးသမ္မတကြီးကျွန်တော်တို့ယာယီသမ္မတကြီးကချင်ကောင်းဆောင်ကြီးမသိစရာမရှိဘူးကျွန်တော်တို့တိုင်းသားကောင်းဆောင်ဗိုလ်ချုပ်ကံဘိုးတို့ KNU ကောင်းဆောင်တို့ဗိုလ်ချုပ်ထွန်းမြင့်နိုင်တို့ကိုကံကောင်းဆောင်တို့ချင်းကောင်းဆောင်တို့ချင်းလက်နက်ကန်ကောင်းဆောင်တို့ကင်းဒီကောင်းဆောင်တို့မသိစရာမရှိဘူးမသိစရာမရှိဘူးအဲ့တော့ကျွန်တော်တို့ပြောချင်တဲ့ chain of command ဆိုတာဒါကိုပြောချင်တာ
ဒီခေါင်းဆောင်တွေဒီခေါင်းဆောင်တွေအားလုံးကဒီအချက်လက်တွေကိုသေချာကြည့်ပြီးတော့သူတို့ကသေချာစဉ်းစားပြီးတော့ပုံဖော်လာအဲ့ဒီပုံဖော်မှုကိုကျွန်တော်တို့က strategy လို့ခေါ်တာမဟာဗျူဟာမြောက်အဲ့ဒီ strategy ဒီဘုဘကလုံနေတာပါလေဘာကြောက်လဲတိုင်းသားတွေကကောင်းကောင်းသိတယ်မြန်မာနိုင်ငံမှာမြန်မာတပ်မတော်နဲ့အတူတယ်လည်းကိုင်းတိုင်းသားတပ်မတော်တွေကအတူတူပဲရှေ့စင်းနောက်စင်းပေါ်လာတာပြောချင်တာကလက်နက်ကိုင်အတွေ့အကြုံအတူတူရှိတယ်ကမ္ဘာနိုင်ငံကြီးအခင်းချင်းနဲ့ခါသီးတဲ့အတွေ့အကြုံတွေအားလုံးကိုတိုင်းသားခေါင်းဆောင်တွေတိုင်းသားတပ်မတော်ကလူတွေအများကြီးခံစားရခဲ့ရပြီဖြိုခွဲမှုတွေနဲ့အာဏာမှုတွေအာဏာမှုတွေအများကြီးဖြစ်တဲ့အခါမှာသူတို့ကဒီမဟာဗျူဟာရပြောချင်တာကဗျာရိုးရိုးလေးအယက်စကားနဲ့ပြောရမယ်ဆိုရင်နိုင်ငံကြီးစကားစစ်ရေးစကားမှာပါအမေရိကန်ဘာလို့ကျင်လဲသူတို့သိတယ်အမေရိကန်ကိုဘလို့ကင်မရမယ်ဆိုတော့သူတို့သိတယ်အမေရိကန်ဘာလို့ကျင်နေလဲဘာလို့ပြမအမေရိကန်ကပါမလဲဆိုတာသူတို့ကိုယ်နဲ့သိတယ်အဲ့ဒီတဲမှာကကျွန်တော်တို့ကပိုးပြီးတော့စိတ်ချမ်းသာဖို့ကောင်းတာလားအားတက်စရာလားတကဘာလုံးမှရောက်နေတယ်မြန်မာຫນွေဘွားတခြားနိုင်ငံသားဖြစ်နေကြတော့အမေရိကန်နိုင်ငံသား UK နိုင်ငံသားဥရောပနိုင်ငံသားဖြစ်နေတော့မြန်မာຫນွေဘွားပညာရှင်တွေအားလုံးကဆရာမကြီးတော့မီမီဝင်ပတ်လို့အပါဝင်ပေါ့သူရဲ့စဉ်းစားပုံတွေစပြောပြီးဥမာဘုကျော်ကျော်စောရဲ့သမီးပေါ့ဒေါ်လှကျော်စောတို့လို့အပါဝင်ပေါ့တကယ်ရှိမီနောက်မီပညာရှင်ကြီးတွေဒီစီရေးကျွမ်းကျင်သူတွေနိုင်ငံတကာနိုင်ငံရေးကိုကျွမ်းကျင်သူတွေအခုကုလသမဂ္ဂမှာလုတ်ခဲ့ပူတဲ့အခုဒီနေ့ဆိုကျွန်တော်တို့ဒီအခမ်းအနားမှာလာပြောရတဲ့ UK နိုင်ငံဆိုင်ရာเนาะ UK နိုင်ငံဆိုင်ရာကုလသမဂ္ဂကိုယ်စားလှယ်လုပ်ခဲ့ပူတဲ့လူတွေပြီးတော့ဒေါက်တာဆဆာလို့လို့ International ဝန်ကြီးဌာနဖွဲ့ပြီးတော့အမပညာရှင်တွေအဲ့ပညာရှင်တွေပတ်စံနဲ့ငါတော့ volunteer တွေသူတို့တွေကဒါတွေကိုချပြပြောဆိုတဲ့အခါမှာဒီခေါင်းတွေဒီခေါင်းတွေဒီခေါင်းတွေအားလုံးပေါင်းပြီးတော့ကျွန်တော်တို့ဒီ deadlock ဒီပိတ်ဆို့နေမှုကိုကျွန်တော်တို့ဖြေရှင်းနိုင်ပြီးဆိုရင်ကျွန်တော်တော်လိုင်းကြီးဟာရှိကိုရှိရှိလင်းလင်းကြီးလမ်းပေါ်နေပြီအဲ့တော့ဒီလိုပေါ်နေတာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့ရဲ့ဆရာကြီးကျော်ဝေဆိုသူတို့ကထက်တဲ့ဝင်လုပ်နေတဲ့လူတွေသူတို့ဒီတော်လိုင်းရင်းမှာထက်တဲ့ဝင်ပါနေတဲ့လူတွေဖြစ်တဲ့အတွက်ဆရာဆဆာတို့လူတွေဆရာမတော်စင်မအောင်လို့လူတွေသူတို့ကတော့အင်တာဗျူးပေးရင်ထင်ချမ်းပြီးပြောရမှာပဲလေပြောချင်တာက low profile ဆိုနေရတာပဲ basic ဆိုနေရမှာပဲဒါပေမဲ့စီရင်တဲ့ပတ်သက်တဲ့ဒီတည်င်းတွေပေါက်ကြမှုတွေထောက်လိုက်ရင်တည်င်းတွေဒါတွေအားလုံးဘယ်စင်မှာဘာပေးမယ်ဘာလုပ်မယ်လဲဆိုတာတွေအားလုံးဟာသူ့ဘက်ထားမှာပဲအဲ့တော့တွားနေတဲ့လမ်းကြောင်းဟာကျွန်တော်ကပြောသလိုပဲကျွန်တော်ဒီလက်နက်ကင်ဒေါ်လာရေးကြီးကိုသူတို့အတိမတ်ပြုတ်ဖို့လှုပ်ရတာဟိုကအလွန်အမတန်အရေးကြီးတဲ့ tipping point တစ်ခုပဲအဲ့တော့မြန်မာဒေါ်လာရေးမှာလက်နက်ကင်ဒေါ်လာရေးနဲ့တွားတာကိုနိုင်ငံတကာကလက်ခံဖို့အဆင့်ကိုအရင်စလုပ်ရတာအခုလက်ခံတဲ့အဆင့်ကိုရောက်နေပြီအဲ့ဒီရောက်နေရနေပြီးတော့ရောက်နေတဲ့အတွက် NDAA မှာ PDF ဆိုတာကြီးကိုထည့်ပြောလာတာအဲ့တော့ကျွန်တော်တို့ဒီလက်နက်ကင်တော်လှန်ရေးရှိနေတဲ့ PDF တိရှိနေခြင်းကိုအမေရိကန်နိုင်ငံကအသိမှတ်ပြုရင်နောက်နိုင်ငံများကအသိမှတ်ပြုပြီပြောချင်တာက G7 ကအသိမှတ်ပြုပြီပြီးတော့ G20 ကအသိမှတ်ပြုပြီဒါပေမဲ့အဲ့ဒါကိုဘလောက်အထိဆက်သွားမလဲဆိုတာကကျွန်တော်တို့ရဲ့စူးစမ်းချက်ပဲကျွန်တော်တို့ကကမ္ဘာခေါင်းဆောင်များနဲ့အတူကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးများရဲ့စူးစမ်းချက်ပဲဒါကြောင့်ဒါကိုကျွန်တော်ဒီလောက်ထိတိုင်ဝိုင်းပြီးရှင်းပြနေတာအဲ့ဒီကျွန်တော်တို့ tipping point လို့ခေါ်တဲ့ဒီပြောင်းလဲမဲ့သူတို့ရဲ့ဆုံးဖြတ်ချက်အရှိကိုဘလောက်ထိ conventional war ကိုပေးသွားမလား conventional war မသွားဘဲနဲ့ဒီတိုင်းပဲဟိုဘက်ကိုပိတ်ဆို့ပြီးတော့လို့လို့ရမလားဒါတို့ထက်စူးစမ်းနေတယ်အဲ့တော့လေတကြောက်တို့လေရင်စီတွေကိုသူတို့ဖြတ်တောက်ဖို့လုပ်နေတယ်တခြားနည်းတွေဖြတ်တောက်ဖို့သူတို့စူးစမ်းနေတာ ਨੇ အတူဒီဘက်ကိုလည်းဘလောက်အတိုင်းတာနဲ့ပေးရင်ဘလောက်ထိအနိုင်ရမလဲဘလောက်ထိအခုတော့ဘာမှမပေးသေးပဲ ਨੇ ဒီပညာနည်းနည်းလေးပြလိုက်ရုံ ਨੇ ဒီလောက်ထိဖြစ်နေဘလောက်ထိပေးရင်ဘလောက်ထိသွားပြီးတော့ဘလောက်ထိဆုံးရှုံးမှုဖြစ်တာလဲဆိုတာလေးကိုသေချာတွက်ချက်ပြောဆိုဆွေးနွေးနေကြမှာအမှန်ပဲအဲ့တော့ကျွန်တော်ထင်တာတော့အင်တာနက်ကြောက်ပါအင်တာနက်ကြောက်ဖြစ်တာပါ
အဲ့တော့အဲ့ဒါကိုကျွန်တော်တို့ရဲ့ခေါင်းဆောင်ဒီကအဲ့ဒီဒက်လော့ကိုအဖြေရှာမှာပါအဲ့လိုအဖြေရှာဖို့အတွက်ဒီနေ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားများရဲ့ commitment ဟာအလွန်အမတန်ကြီးကြီးပါတယ်ပြောချင်တာကပေးချင်တဲ့လူကပေးရဲသွားအောင်လှုပ်ပေးချင်တဲ့လူကလှုပ်ပေးရဲအောင်ကူညီချင်တဲ့လူတွေကကူညီချင်လာအောင်ကျွန်တော်တို့နိုင်ငံသားတူချင်းတူချင်းစီကဒီနေ့လိုဂတိကဝတ်ကြီးဒီအစံတိတ်တဲ့ပိတ်ကြီးကိုဆင်နွှဲပေးလိုက်တာပါပြောချင်တာကအန်ယူဂျီတော်လို့မဟုတ်ဘူးနော်ဆရာဇဝေစုတော်လို့မဟုတ်ဘူးနော်ပြည်သူတွေတော်လို့ပြည်သူများခင်ဗျာဒီကမောင်နှမတွေအားလုံးတယောက်ချင်းတယောက်ချင်းပူးပေါင်းပါဝင်ပေးလို့ဒီနေ့လိုအခမ်းအနားမျိုးကြီးကိုတနင်္ဂနွေလုံးလုတ်ပြပေးနိုင်လို့နိနာခံကြလို့ပါဝင်ပေးလို့မေတ္တာပို့ပေးကြလို့ဆုတောင်းပေးကြလို့ထောက်ခံပေးကြလို့ဖြစ်တာပြည်သူမပါရင်ကဘာကမပါဘူးပြည်သူမပါရင်ကဘာကမပါဘူโอเคပါကျွန်တော်တော့မသိပါဘူးဆရာမဇော်စင်မအောင်เนี่ย US ကဝန်ကြီးတွေနေတွေ့တယ်ကျွန်တော်တော့မသိပါဘူးအဲ့တော့ပြည်သူကြောက်ဖြစ်တာပြည်သူပါတော့ကျွန်တော်တို့ဝန်ကြီးတွေဒီနေ့ပြောရေးဆိုရင်ပြောရဲသွားတာဒါရိုးရိုးလေးပြောတာပြောအားရှိတာကျွန်တော်အရက်စကားပဲပြောမယ်ပြည်သူပါတဲ့အတွက်ဝန်ကြီးတွေဒီနေ့ပြောအားရှိတယ်ဆရာဇော်ဝေစုတို့ UK မှာပြောအားရှိတယ်မနေ့ပြင်တစ်ဘက်ကဒေါ်စင်မအောင်ရောက်ပြီးပြောအားရှိတယ်အမေရိကန်မှာပြောအားရှိတယ်ဥရောပမှာပြောအားရှိတယ်ကျွန်တော်ဝန်ကြီးတစ်ပါးဆိုလည်းအခုနော်ဝေးရောက်နေပြီကျွန်တော်ဒီစီရေးနိုင်ငံရေးတန်ရေးတမန်ကြီးကိုတပြိုင်တည်းတိုင်ပါဒါပေမဲ့အဲ့ဒီ deadlock တွေကိုဖြေဖြေမှာပေါ့ကျွန်တော်တို့ဒီလိုပဲယုံကြည်တယ်ပြည်သူကသူတို့ကို mandate ထပ်ပေးလိုက်ပြီအဲ့တော့ NUG ဘာလုံးမှာလဲစောက်ကြည့်နေပါလို့အဘဲဆိုတာလက်ခံပါတယ်သို့တော်လေစောက်မကြည့်လဲလုံးနေပါပဲသူ့လို့သူ့လို့မှာထိုနည်းလကောင်းပဲရေးပြမှာအမှန်တကယ်တိုက်ပွဲဝင်နေကြတော့ PD ရဲ့ညီကိုမောင်နှမများကိုပြောချင်တာကအားမငယ်ပါနဲ့ကျွန်တော်ကနာချပြသလိုဒီအလွန်တူရှုပ်ထွေးပြီးပွေလီလာတဲ့ကမ္ဘာနိုင်ငံကြီးရှုပ်ထွေးပြီးလီလာတဲ့ကမ္ဘာစည်းပွားရေးရှုပ်ထွေးပွေလီလာတဲ့ကမ္ဘာအာဏာအခင်းချင်းအဲ့ဒီဂျားတွေကနေပြီးတော့ကျွန်တော်တို့တွေဟာကိုယ့်အတွက်ကိုရအောင်အတက်နိုင်ဆုံးစူးစမ်းနေကြတာပြောချင်တာကအဲ့ဒီစူးစမ်းမှုတွေထောက်ခံမှုတွေကနေတဆင့်ညီကိုတို့ရဲ့စူးစမ်းမှုတွေနဲ့ပူပေါင်းပြီးတက္ကလာမှာကျွန်တော်တို့ဒီအောင်ပွဲကိုဆင်းနဲ့လမ်းကြောင်းကိုရောက်ကိုရောက်မှာပြောချင်တာကညီကိုတို့မရှိဘဲနဲ့လေဒီတော်လန်ရေးကြီးမနိုင်ဘူးပြည်သူတွေမရှိဘဲနဲ့လေမနိုင်ဘူးဒီဥဆောင်နေတဲ့လူတွေမရှိဘဲနဲ့လေမနိုင်ဘူးကမ္ဘာမိတ်ဆွေနိုင်ငံများမရှိဘဲနဲ့လေမနိုင်ဘူးအဲ့တော့ရိုဂျာအရင်မပါဘဲနဲ့လည်းမနိုင်ဘူး။အပြီးတော့တချို့နိုင်ငံတွေကရိုဂျာကိစ္စပါမှာပါမှာ။ဥပမာအာရဗ်နိုင်ငံတွေ။အာရဗ်နိုင်ငံကိုကျွန်တော်တို့ကရိုဂျာကိစ္စနဲ့ဆွဲရမှာ။တူရကီပြောချင်တာက။တရှိတရားပဲ။အဲ့တော့ကျွန်တော်တို့ဒီဘက်ပေါင်းစုံကခံရတဲ့လူတွေအားလုံးအဲ့ဒီခံရတဲ့လူတွေအားလုံးကိုအားပေးနေတဲ့ကမ္ဘာခေါင်းဆောင်များအားလုံးကမ္ဘာနိုင်ငံများအားလုံးကျွန်တော်တို့တော်လှန်ရေးကြီးကိုအပြောင်းလဲလုပ်ပေးနိုင်တဲ့ငွေကြေးရောစီရီကိုနိုင်ငံရေးဝတိုင်းတဲ့အကူအညီပေးနိုင်တဲ့အဖွဲ့များအားလုံးကိုကျွန်တော်တို့ကစီယုံအောင်ပါဒါကြောင့်ဒီနေ့ခန်းသားမှာရိန်ဂျာခေါင်းဆောင်ကိုထိုးခင်ပါလာတာကိုလည်းကျေးဇူးရန်တင်တယ်ဒါဒီကျွန်တော်တို့ရဲ့ဒါတန်ရေးတမန်ကြီးနောက်ထပ်တစ်ဆင့်ပါကိုထိုးခင်ပြောသွားသလိုတို့လည်းဖက်ဒရယ်ပြည်ထောင်နိုင်ငံမှာပါသလိုတို့လည်းတို့ဒီအခုဒီဖြစ်နေတဲ့ဒီမြေဥဒေါ်လာရေးမှာအပြည့်အဝပါနေတယ်တို့ကိုယ်တိုင်တို့ကိုကျူးလွန်ခဲ့တဲ့ဒီစစ်ရာဇော့ကောင်များဒီကောင်များကိုတို့ဒီနိုင်ငံတကာမှာတရားစွဲမယ် ICC ရအောင်ပို့ဖို့ဦးဆောင်နေတယ် justice ရှိစေရမယ်ဒုနီလကောင်မဲပြည်တွင်းမှာအတူဒုက္ခရောက်နေတဲ့စကိုင်းမကွေပြည်မနိုင်ငံတွေတိုင်းသားလူလက်နက်ငယ်များအားလုံးနဲ့အတူတို့လည်းက
ူချင်းစာပါတယ် sample ဖြစ်ပါတယ်အတူတကွကျွန်တော်ပြောနေတဲ့ video အချင်းချင်းဖြစ်တဲ့အတွက်ပူပေါင်းဆောင်ရွက်မှုလုပ်ပါမယ်ဆိုတဲ့အခင်းကျင်းဟာနိုင်ငံတကာမှာအလွန်အမတန်ရေးကြီးတယ်။ဘာဖြစ်လဲသူ့အကြောင်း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 သူ့အတွက်သူပါမယ်သူအဲ့လိုမျိုးနဲ့ကျွန်တော်တို့ကစူးစီးပြီးတော့ဒီ deadlock တစ်ခုကိုကျွန်တော်တို့ကဖြေရှင်းရမှာ။အဲ့ဒီ deadlock တစ်ခုကိုကျွန်တော်တို့ဖြေရှင်းပြီးတကာလာအဲ့ဒါဒီပြည်သူကိုကြီးညာခြင်းမှလည်းကြီးညာမယ်မကြီးညာခြင်းလည်းမကြီးညာဘူး။နောက်တစ်ချက်ပြည်တွင်းရဲ့စီးလုံးညီညွတ်မှုပဲပြည်တွင်းမှာရှိတဲ့23မှာအပြည့်ပေးပါမယ်ဒါကြောင့်ဒီနေ့လူဦးဒေါ်လာရေးမှာကျွန်တော်တို့ဒီနေ့ဒီဖေဖော်ဝါရီလ3ရက်နေ့ဟာပြည်တွင်းမှာရှိတဲ့ပြည်သူပြည်သားများအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီထိုက်တန်နေဆိုတာကိုပြသပြီးသားအဲ့ဒီကျွန်တော်တို့ပြသတဲ့ထိုက်တန်တာကိုလုပ်ပေးမဲ့ခေါင်းဆောင်တွေလည်းအစဉ်အသင့်ရှိနေပြီးသားအားလုံးဒီပူပေါင်းဆောင်ရွက်ဖို့ပဲလိုတယ်ပြောချင်တာက unity ပဲအားလုံးညီမရမှာသဒ္ဒန်နဲ့ထွက်ဖို့လိုအပ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့ခေါင်းဆောင်တွေကဘာအနှံ့တန်ရေးတမန်ရေးတိုက်ပွဲစပါပြီဒါဒီနေ့ဒါလက်တွေ့ပဲကျွန်တော်ကိုယ်တိုင်လည်းမသိပါဘူးတကယ်ကိုမသိပါဘူးတကယ်ကိုမထင်မှတ်ပဲနဲ့အော်ဘွေဟာကျွန်တော်လူမှုကြီးကိုတွေ့လိုက်တဲ့အချိန်မှာဤကူများကိုပြသခြင်းပါတယ်ကျွန်တော်လိုက်လို့ပြည်သူတွေဘလောက်အော်ပါတယ်ထင်လဲကျွန်တော်ကိုယ်တိုင်တပါပဲဒီအခမ်းအနားကိုရောက်တဲ့လူတွေဘလောက်ထိအော်ပါမယ်ထင်လဲကျွန်တော်တို့ခေါင်းဆောင်ကိုအဲ့လောက်ထိကျွန်တော်တို့ချစ်ကြတာနှမရဲဆရာကြီးနေတဲ့ကလည်းပြည်သူကြားတဲ့ကျွန်တော်အရင်ကပြောသလိုပေါ့ဒီလိုမျိုးတွေလာပြီးဒီလိုမျိုးတွေနိုင်ငံတကာ UK လိုနိုင်ငံရဲ့အထင်ကရမျိုးလေကူတန်ရေးတက်မှန်ကြီးနိုင်ငံတကာစင်မြင့်ကြီးမှာတက်ပြောဖို့အတွက်ကျွန်တော်တို့ဝန်ကြီးတွေဒီလိုနေရာကိုလာဖို့အတွက်ငကူတဲကအန်ယူဂျီကပလန်ချပြီးလူတွေခွဲထားကျွန်တော်တို့မှာအုံနောက်ရှိပါတယ်ကျွန်တော်အမြဲပြောနေတဲ့အတိုင်းပဲအုံနောက်ပါတယ်လို့စာမှာဒီပေါ်ရဒါပေမဲ့ယုံကြည်တယ်ကျွန်တော်တို့ရဲ့မျိုးဆက်အားလုံးရဲ့နိုင်ငံရေးသမားတွေပါတယ်အားလုံးရဲ့နိုင်ငံရေးသမားအစုံတို့မျိုးဆက်အားလုံးတိုင်းသားအစုံတက်တယ်တကမာလုံးမှလည်းအတူတူပါပြည်ပြင်းမှာကောပြည်ပမှာကောမျိုးဆက်အားလုံးရဲ့နိုင်ငံရေးသမားတွေအားလုံးပါပါတယ်ကျေသူအားဟာ all in one တကယ်ကိုဖြစ်နေပါပြီဒါကြောင့်ကျွန်တော်တို့ဒီရှေ့လျှောက်အောင်ပွဲတွေပဲလာမှာပါအဲ့တော့အားမငယ်ပါနဲ့ရှေ့လျှောက်ကျွန်တော်တို့စက်တိုက်စက်တိုက်မိုင်းစုံတွေတစ်ခုပြီးတစ်ခုဖြတ်မယ်ဆိုတာကိုကျွန်တော်ဒီနေ့အခမ်းအနားကနေရရှိလာတဲ့ပီတိကနေတဆင်အားလုံးကိုမျှဝေပေးလိုက်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဥထင်လဲအောင်နဲ့အမေရိကန်ဒုတိယနိုင်ငံခြားဝန်ကြီးတွေ့ဆုံမှုဟုတ်ကဲ့ပါအခုလိုက်ကဖုန်းကမဟုတ်ပါဘူးကွန်ပျူတာကနေပြောနေတာလက်ပ်တော့ကနေပြောနေတာဒီနေ့လေကလိုက်ကတော့ထစ်သွားတာကကြတော့မပြောတတ်ပါဘူးဒါတခုနောက်ဆက်လို့လာမပြောတတ်ဘူး Facebook ကအခုဒီလိုက်ကဒီထစ်သွားကျွန်တော်ဒီနေ့ Wi-Fi နဲ့ပြောနေတဲ့အတွက် Internet တစ်ချက်ချင်းလွတ်တာပါ Internet signal နဲ့ကြောက်ပါ Wi-Fi ဆိုတော့အိမ်မှာ Internet ကနည်းနည်းတစ်ချက်တစ်ချက်ကြာကျင်တယ်ဒီနိုင်ငံမှာလည်းဒီပြဿနာရှိပါတယ်เนาะအဲ့တော့ဖြစ်နိုင်ပါတယ်သူတို့ဘက်ကအတန်ကိုဝင်းရောက်ဖြတ်စည်းတာလည်းဖြစ်နိုင်ဒါပေမဲ့ကျွန်တော်တို့ကကျွန်တော်ထင်တယ်အင်တာနက်ကြောင့်ဖြစ်မှာပါနော်အင်တာနက်ကြောင့်ဖြစ်မှာပါအားလုံးကိုကျေးဇူးတင်ပါတယ်ကွန်ပျူတာလည်းနည်းနည်းပူတာလည်းပါမယ်ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ပန်ကာလေးတစ်ချက်ဖွင့်လိုက်မယ်ကျွန်တော်ထင်တာကတကယ်ရောနှောက်ရှက်တာမဟုတ်ပါဘူးအင်တာနက်ဖြစ်တာဖြစ်မယ်internet speed ကြတာ internet speed ဆိုရတာ
ကြာသွားတာအိမ်မှာကသုံးတဲ့ဖုန်းတွေပြည်တယ်အင်တာနက်ကို wifi ကို wifi သုံးတာများတဲ့အတွက်အင်တာနက်ကကြာတာပါเนาะအိမ်ကအင်တာနက်ကြောင့်ဖြစ်မယ်ဒီမှာလေအင်တာနက် speed ကြာတာပါတရားရောက်နောက်ဆက်တယ်မဟုတ်ဒီမှာလေအတက်နိုင်ဆုံးတော့ကျွန်တော်ဒီယူယူနားလည်အောင်ပဲရှင်းပြတာပါဒါပေမဲ့ကျွန်တော်ပြောသလိုပေါ့ကျွန်တော်တို့ကနောက်တစ်ဆင့်တက်ရအောင်professional war ဆိုတဲ့အဆင့်ကိုရောက်တော့မှာအဲ့ဒါကိုကဘာကောင်းဆောင်တွေကပေးရောက်စေခြင်းလားမရောက်စေခြင်းလားပဲအဲ့ဒါကကျွန်တော်တို့တိုင်ရေးတမန်ရေးမှာဖြတ်တန်းရမယ်ကျွန်တော်တို့ရဲ့2023ပဲအဲ့တော့ကျွန်တော်တို့သမရကြီးယူယူလေးပဲเนาะဟိုကျွန်တော်တို့သမရကြီးကတိုင်းသားကောင်းဆောင်တွေနဲ့သူဆွေးနွေးလိုက်မယ်ဘောဒူရတခုရမယ်အမိုးယူတခုရမယ်ဆိုပါစို့အဲ့ဒါကိုကမ္ဘာကောင်းဆောင်များနဲ့ချပြမယ်ဒို့ဒီမို့ကျွန်တော်တို့နိုင်ငံခြားရေးငွေကြီးကတစ်ဆင့်ချပြမယ်ငါတို့ပြည်တွင်းမှာရှိတဲ့ကောင်းဆောင်တွေကတော့ဒီမှာစာချုပ်တွေချုပ်ထားတယ်ဒီမှာဒါတွေအားကြီးသဘောတူထားတယ်ဆိုအဲ့ဒါမျိုးတွေပေါ့ကျွန်တော်တို့ behind the scene မှာကျွန်တော်ဆွေးနွေးမှုတွေအများကြီးဖြစ်နေပြီဥပမာအမေရိကန်နိုင်ငံခြားရေးငွေကြီးနဲ့ကျွန်တော်တို့ငွေကြီးနဲ့တွေ့မယ်ဘယ်လိုခွဲဝေမလဲဆိုတာကိုအသေးစိတ်ညှိနှိုင်းမှုတွေလာမယ်ကျွန်တော်တို့ဒီ G2G government to government ဆွေးနွေးပွဲတွေစနေပြီအဲ့တော့ဒေါ်စင်မအောင်ရဲ့ဒီ UK ခီးစင်ကလည်း G2G ပဲကျွန်တော်အပြည့်အဝယုံကြည်တယ်ကျွန်တော်အသေးစိတ်တော့မသိဘူးဆိုတော့ကျွန်တော်က NUG ကလူကြီးလည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်အပြည့်အဝယုံကြည်တယ်ဒေါ်စင်မအောင်နဲ့ဆရာစော်ဝေဇီရိုရဲ့ခီးစင်ဟာ G2G အစုအခီးစင်ပဲ UK အစိုးရနဲ့ကျွန်တော်တို့မြန်မာအစိုးရဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့ဆွေးနွေးပွဲတွေပဲအဲ့ဒီနောက်ပယ်မှာသူတို့government to government ဆွေးနွေးဖို့အတွက်ဒီဝန်ကြီးချင်းမတွေ့ခင်မှာဒါကမ္ဘာရဲ့ထုံးစံကနောက်ကမှဝန်ကြီးဌာနအချင်းချင်းအလုပ်ဖွဲ့တွေပေါ့ဗျာအတွင်းဝန်တို့ညွှန်ကြားရေးမှုတွေဒီဝန်ကြီးချင်းမသဘောမတူခင်မှာအရင်ကြိုတင်ဆွေးနွေးမှုတွေအများကြီးညှိနှိုင်းရတယ်ညှိနှိုင်းပြီးသွားမှလူကြီးနေရာကိုတွေ့ခိုင်းပြီးတော့လက်မှတ်ထိုးကြတာဥပမာ G7 အစည်းအဝေးခေါင်းဆောင်တွေတွေ့နေချင်တာတစ်နှစ်ပတ်လုံး G7 မှာဆွေးနွေးမယ့်ကိစ္စတွေကိုအဲ့ဒီရုံးအဖွဲ့တွေကကြိုပြီးညှိထားပြီးသားကောင်းဆောင်တွေအစည်းအဝေးလုပ်တဲ့အချိန်မှာလက်မှတ်ထိုးတဲ့အဆင့်ပဲရောက်သွားတာ။ဒါမို့လေသဘောထားမတူတဲ့ကိစ္စကိုလူကိုယ်တိုင်ညံ့တဲ့ချင်းဆိုင်တွေ့ပြီးရှင်းကြတာ။ဒါမို့လေဆွေးနွေးကြတာ။အဲ့တော့ကျွန်တော်တို့ကဒီလိုအဆင့်တွေကြော်ဖြတ်ပြီးမှကျွန်တော်တို့ဝန်ကြီးတွေလာကြတာကျွန်တော်ဆွေးနွေးကြမှာရုံးအဆင့်တွေဟိုကိုမြင်တာနဲ့သူမြင်တာနဲ့သဘောထားမတူနိုင်ဘူးလေ။ဥပမာကျွန်တော်တို့ NUG အစိုးရနဲ့ကျွန်တော်တို့မြန်မာအစိုးရပေါ့နော်ကျွန်တော်တို့ဒါ NUG ဆိုတာကမြန်မာအစိုးရပဲလေ။ကျွန်တော်တို့မြန်မာအစိုးရရဲ့စဉ်းစားပုံတွေလိုအပ်ချင်တာ ਨੇ ကျွန်တော်တို့ဖြစ်ချင်တာ ਨੇ ကျွန်တော်တို့သွားချင်တဲ့လမ်းကြောင်း ਨੇ သူတို့ဘက်ကအားဒါလို့သူတို့သွားလို့မရဘူးကဘာကဒီလိုရှိတယ်ဒါကဒီလိုအနေရရှိတယ်ဒါကဒီလိုကြဆုံနိုင်တယ်ဒါကတော့အောင်မြင်နိုင်တယ်ဒီလိုသွားရင်ဒီလမ်းအောင်မြင်မယ်ဒါမျိုးတွေဆွေးနွေးမှုတွေရှိမှာပဲဒါ G2G ဆွေးနွေးတာအဲ့တော့ကျွန်တော်တို့ဟာ G2G ဆွေးနွေးတဲ့အဆင့်ကိုရောက်နေပြီဒါကြောင့်ဆရာစိုးဝေဆိုးတို့ကတနှစ်ခွဲတနှစ်ခွဲအတွင်းမှာပွဲပြက်ကိုပြက်မယ်လို့ပြောတာမနိုင်စရာဘာရှိတယ်လို့ဆရာစိုးဝေဆိုးတင်းနေပြောသွားတာ။ဘာလို့လဲ။သူတို့ဒီလက်တွေ့ဆွေးနွေးနေကြတော့သူများဖြစ်တယ်။အဲ့တော့အဲ့ဒါမျိုးဖြစ်ဖို့အားလုံးဟာမြေပြင်မှာရှိတဲ့အခင်းချင်းကအဓိကပဲ။အခုအများပြောနေသလိုပေါ့နော်။ဒီဖက်ဒရယ်ကိစ္စတွေလည်းပါမယ်ပေါ့နော်။ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေထိုးရမှာတို့နောက်ဖက်ဒရယ်ချာတာတို့နောက်ခေါင်းဆောင်အခြေချင်းတယောက်ဒီဘယ်လောက်ထိလက်မှတ်တွေထိုးထားသလဲလို့ဘယ်လောက်ထိပါလာပြီလဲလို့ဒါမျိုးတွေပေါ့။ဆရာစိုးဝေဆိုးထောက်ပြသလိုပဲရခိုင်ပါပြီလားလို့မင်းရရခိုင်နေခဲ့ပါလားပြီဒါကိုသူပြောချင်တာပေါ့အဲ့တော့ဘာကြောင့်ပါတာလဲဆိုတော့သူပြောသွားပါလေကျွန်တော်တပုံဖြူနေတာဆွေးနွေးပွဲတွေကိုမင်းကိုနိုင်နေအပြန်အလှန်ပြောဆိုမှုတွေအဲ့တော့ထောက်ပြလို့ရတာရှိသလိုသူတို့ဒီ G2G တွေနောက်မလဲဒီခေါင်းဆောင်ကြီးချင်းတွေဆွေးနွေးပွဲတွေအများကြီးရှိနေပါတယ်ကြောက်နေတာကပြည်သူများကလည်းပြည်သူတွေရဲ့ဂရိကိုယ်ဝန်နဲ့သူတို့ကိုไคเซ่ท่าดุลูปอดาไคเซ่ขันน่ะอะเนาะอันนี้จิซูราโซราปิดูกะอะชินทะเคนลิอะร่ออเมญกะร่อโหอะกาวเทรีปอนี่ดิจานรุตอหลันยีกะชิเสตวาละดิจานรุอะซูยาเมียนมาอะซูยาปอเนาะจานรุเยเมียวตอหลันยีเยอะซูยาจีกะกะบะคาวซองดิเนี่ยซุยนี่ไหนเดอะเส้นโกยอกลาบิพี่ร่อเอ็มโอยูดิทําเลยบะลောက်ที่เป้มะเลโซราดิอาลองมาร่อဒီ point ကိုအခုဆိုရင်ဒါအခုဆိုရင် connection unstable ဖြစ်တယ်ဆိုပြီးပြောပါတယ်အဲ့တော့ကျွန်တော်ထင်တယ် internet ကြောက်ပါ
เนาะကျွန်တော်အိမ်ရအင်တာနက်ကြောက်ပါဒါဆို line ကိုကျွန်တော်ချတော့ပါမှာเนาะအားလုံးကိုမင်္ဂလာပါအိမ်ရအင်တာနက်ကြောက်ပါအင်တာနက်ဆွဲနေလို့အားလုံးမင်္ဂလာကျေးဇူးများတင်ပါတယ်ကျွန်တော်